冇张 can you talk can you？ 啱啊，咁好粗 can you？ 啱。ये जीव मा लु अपि जी वे तुई सैन နှလုံးအကြံစီရှိသမျှတို့သည်အစင်မပြတ်စိုးညစ်ခြင်းတသက်ရှိကြောင်းကိုဘုရားသခင်သိမြင်တော်မူလင်မြေကြီးပေါ်မှာလူကိုဖန်ဆင်းတော်မူသည်ကိုနောင်တရ၍နှလုံးတော်ပူပန်လျက်ရှိတော်မူ၏ထာဝရဘုရားလည်းငါဖန်ဆင်းသောလူကို၎င်းလူမဆ၍သားများတွားတတ်သောတရိတ်ဆန်များမိုးကောင်းကင်ငှက်များတို့ကို၎င်းမြေကြီးမျက်နှာမှငါတုတ်တင်ပယ်ရှင်းပြီသူတို့ဖန်ဆင်းသောကြောင့်ငါနောင်တရသည်ဟုမိန့်တော်မူ၏။နောဤမူကထာဝရဘုရားစိတ်တော်နှင့်တွေ့တော်သူဖြစ်၏ဖြစ်သည်။အငယ်ကိုမှနောဤအထုပ်ပတိဟုမူကနောဤသည်ဖြောင့်မတ်တော်သူမိမိအမျိုး၌စုံလင်တော်သူဖြစ်၏။ဘုရားသခင်နှင့်အတူတွားလာ၏။နောဤသည်ရှေမဟာမယာဖတိဟုသောသား၃ယောက်ကိုမြင်လေ၏။ထိုအခါမြေကြီးသည်ဘုရားသခင်၏အရှိမပုတ်ဆက်လျက်ရှိ၏။မြေကြီးသည်အတ္တမအမှုနှင့်ပြည့်စုံလေ၏။ဘုရားသခင်သည်မြေကြီးကိုကြည့်ရှုသောအခါပုတ်ဆက်လျက်ရှိသည်ကိုမြင်တော်မူ၏။အကြောင်းမူကားမြေကြီးပေါ်မှာလူအပေါင်းတို့သည်ဖောက်ပြန်ခြင်းသို့ရောက်ကြပြီ။ထိုအခါဘုရားသခင်သည်နောအီအာမိန်တော်မူသည်ကားဒါသည်အရေးကြီးတယ်။ဘုရားသခင်သည်နောအီအာမိန်တော်မူသည်ကားမြေကြီးတစ်ပြင်လုံးဟာပုတ်ဆက်သွားပြီ။မြေကြီးတစ်ပြင်လုံးကစုပ်ပြတ်တက်သွားပြီ။မြေကြီးတစ်ပြင်လုံးကစုံညစ်ချင်းတတ်တတ်ရှိတဲ့အချိန်မှာဒီနေ့ကျွန်တော်ပြောမယ်နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ဟာ Noah Noah anointing Noah big thing လို့ခေါ်တယ်ဒီနေ့ဝင်ကားမယ်အရာ Noah anointing Noah big thing ကျွန်တော် big thing ချင်းကိုအရင်စာငတ်တဲ့အခါမှာကျွန်တော်ကျမ်းစာတအုပ်လုံးကိုဖတ်တဲ့အခါကျွန်တော်တအုပ်လုံးက big thing ချင်းဖြစ်လာတယ်ဟိုးကဘာဦးကျမ်း1ကနေပြီးဗျာဒိတ်ကျမ်း22အထိက big thing ချင်းဖြစ်လာတယ်ကျွန်တော်နောက်ဆုံးသောကာလလေ့လာတဲ့အချိန်မှာကဘာဦးကျန်တစ်ကနေဗျာဒိတ်22အထိရနောက်ဆုံးသောကာလဖြစ်လာတယ်။ကျွန်တင်းရဲ့အထဲမှာစာငတ်တဲ့အရာကိုအမြဲတမ်းဘုရားစကားပြောတဲ့ဘုရားဖြစ်တယ်။နောဤရဲ့ဗိသိက်ကဘာဦးကျန်အခန်းကြီး6အငယ်9မှာ sorry အငယ်10မှာနောဤမူကထာဝရဘုရားစိတ်တော်နဲ့တွေ့တော်သူဖြစ်တော်မူ၏ဖြစ်တော်မူသည်။အငယ်13မှာထိုအခါဘုရားသခင်သည်နောအီအာမိန့်တော်မူသည်ကားတရားအပေါင်းတို့၏အဆုံးသည်ငါမျက်မှောက်တွင်ပေါ်လာပြီသူတို့ကြောင့်မြေကြီးသည်အတ္တမနှင့်ပြည့်စုံလေ၏အကယ်စင်စစ်မြေကြီးနှင့်တကွသူတို့ငါဖြတ်စည်းမည်ဂေါ်ဘရာသစ်သားဖြစ်တင်မောကိုကို့ဖို့တည်လို့လော့အထဲ၌လည်းအခန်းများကိုလှုပ်လော့အတွင်းပြင်ပတ်လေကိုထင်းရှူးစေးနှင့်တုတ်လော့လောက်ရမည်ပုံစံဟူမူကားတင်မောအလျားအတောင်300အနံအတောင်50အမြင့်အတောင်30ရှိစီရမည်အပေါ်၌လည်းအမိုးကိုလှုပ်ရမည်ထိုအမိုးအပေါ်အလယ်ချက်၌ထိတ်အုပ်အနံအတောင်အကျယ်ရှိစီရမည်တင်မောနံတစ်ဖက်၌လည်းတကားကိုလှုပ်ရမည်အောက်ဆင့်အလယ်ဆင့်အပေါ်ဆင့်ဟူ၍3ဆင့်ကိုလည်းရှိစီရမည်အသက်ရှင်သောတရားအပေါင်းတို့ကိုကောင်းကင်အောက်မှငါပယ်ရှင်းခြင်းလားမြေကြီးကိုလွှမ်းမိုးစေသည်ဖြင့်ဒီကြီးပေါ်မှာရှိသမျှတို့သည်တည်ရကြပြီတင်မူကားငါပရိငင်ကိုတည်စေပြီအားလုံးပြောကြည့်အောင်ကျွန်ုပ်မူကားထာဝရဘုရားရဲ့ပရိငင်ကိုတည်စေပြီတင်မူကားငါပရိငင်ကိုတည်စေပြီတဲ့တင်သည်တားမရချွေးမများနဲ့တကွတင်မောတဲ့သူဝင်ရပြီဘုရားကယ်တဲ့အခါမှာမိသားစုတွေကိုပါကယ်သွားတယ်အသက်ရှင်သောတရိတ်ဆန်မျိုးတွေကအထီးအမအစုံတို့ကိုယူ၍တင်နဲ့အတူချမ်းသာစေခြင်းကတင်မောတဲ့သူတွင်ရပြီငါလည်းအမျိုးအလိုက်တားလည်းအမျိုးအလိုက်တွားသက်သောတရိတ်ဆန်အပေါင်းအမျိုးအလိုက်အထီးအမအစုံတို့သည်အသက်ချမ်းသာစေခြင်းကတင့်ထန်သို့လာကြလိမ့်မည်ကိုစားစီရဖို့တရိတ်ဆန်တို့စားစီရအဖို့စားအပ်သောအစာမျိုးမျိုးကိုယူ၍တိုးထားရမည်ဘုရားသခင်မှားထားတော်မူ၏မှားတော်မူသည့်အတိုင်းနဲ့နောအေးပြုလေ၏ရပါပြီဒီမှာအငယ်ရှစ်မှာနောအေးသည်ဘုရားသခင်၏စိတ်တော်နှင့်တွေ့တော်သူဖြစ်တယ်အငယ်ဆက်သုံးမှာထိုအခါဘုရားသခင်သည်နောအီအာမိန်တော်မူသည်ကမြေကြီးတစ်ပြင်လုံးကိုဘုရားသခင်မှောက်လံဖြတ်စည်းမဲ့နေ့ရက်ရောက်လာတယ်။မဲအဲ့ဒီနေ့ရက်မှာဘုရားကနောအီကိုမျက်နှာသာပေးတယ်။ဘုရားရဲ့မျက်နှာသာဘာကြောင့်နောအီစီကိုလာတာလဲ။နောအီကဘုရားသခင်ရဲ့အရှိမဖြောင့်မတ်တော်သူစုံလင်တော်သူဘုရားသခင်နဲ့တွာလာတော်သူဖြစ်တယ်။ဘုရားရဲ့အရှိမဘုရားနဲ့တွာလာတဲ့
ဖျားလေအခုဒီကဘာပေါ်မှာနိုင်ငံနေပိုကောင်းလာမယ်လို့ဒါလူတိုင်းရဲ့ခံစားချက်ဖြစ်တယ်မျှော်လင့်ချက်ဖြစ်တယ်ဒါကတော့အားလုံး expectation ပဲကျွန်တော်တို့ရဲ့ expectation ဒါပေမဲ့နောက်ဆုံးသောကာလမှာဖျားနော်အီးလက်ထက်လို့ဖြစ်မယ်လို့ကြိုပြောပြီးသားကျွန်တော်ဖျားသခင်ကလည်းဗာပြောလဲဆိုတော့ကမ္ဘာမှာ global economic recession ရောက်လာအခုမြင်တဲ့ဟာအရန်သေးတယ်လို့ပြောတယ်။မကြာခင်မှာ economic recession ကမ္ဘာရဲ့စီးပွားရေးတွေဟာပြိုလဲမှောက်နေတာညများစွာဦးကျွန်မြင်တွေ့ရလိမ့်မယ်။စီးပွားရေးပိတ်ဆို့တဲ့အရာတွေဟာကျွန်တော်တို့အခုမြင်တော့ကြားတော့တေးသေးလေးမဟုတ်ပဲနဲ့မြင်ရလိမ့်မယ်။မကြာခင်နောက်၄-၅-၆လအတွင်းထဲမှာဖြစ်လာလိမ့်မယ်။ပိုဆိုးလာလိမ့်မယ်။ဒီကမ္ဘာလုံးမှာကဘာကြီးမှာဖရာသခင်က judgment ဆိုရယ်ဖရာရဲ့စီရင်ခြင်းတွေဖရာသခင်ရဲ့မှောက်လန့်ခြင်းတွေရောက်လာတဲ့အခါဘာဖြစ်တော်လဲဆိုလို့ရှိရင်ဖရာကဖြောင်းမတ်တဲ့နော်အီကိုစကားပြောတယ်။အာကျွန်တော်အတန်လေးတွေဝင်လာတယ်နော်ဟိုဟာမြုပ်ဖို့လုပ်မယ်တဲ့။အတန်မြုပ်ဖို့လုပ်မယ်တဲ့နော်။ Okay. ယေရှုတင်ပါတယ်မြုပ်ပေးတာ။ဖះကအမြဲတည်းသူ့ရဲ့မှောက်လန့်ခြင်းဖြက်စီးခြင်းအကုန်လုံးရောက်လာတဲ့အချိန်မှာဖះကဘသူတွေကိုစကားပြောလဲဆိုတော့သူနဲ့တွားတဲ့သူတွေသူစကားပြောတယ်။ဟုတ်ဒီကာလမျိုးဟာတင်ဘာလို့ဖို့လို့လဲဆိုလို့ရှိရင်နော်အေးလို့ရွေးချယ်ဖို့လို့လေငါဖះနဲ့တွားမှရတယ်။ဒီကာလမျိုးမှာငါဖះနဲ့မတွားလို့မရအောင်။အဲ့တော့ဖះလीအမြဲတမ်းလीဖះတကယ်ကဘသူတွေကိုမျက်နှာသာပေးလဲ။ရေလွမ်းမိုးခြင်းမှာဘသူ့ကိုမျက်နှာသာပေးလဲဆိုဖះနဲ့တွားတဲ့သူတွေကိုမျက်နှာသာပေးတယ်။ဒီကာလမျိုးမှာကြံ့ကြံ့ခံနိုင်မဲ့သူတွေဟာဖျားနဲ့တွားလာမဲ့သူတွေဒီကာလမျိုးမှာဖျားအတန်ကြားတဲ့သူတွေဟာဖျားနဲ့ရှောက်လန်းမဲ့သူတွေဒီကာလမျိုးမှာဖျားသခင်ပူပေါင်းပြီးတော့ဗဒိန်ညင်လက်တွဲလုံးမဲ့သူတွေဟာနော်အီးလိုပုံကိုယ်တွေနဲ့ဖျားအလုပ်လုပ်ပါနော်အီးလိုလူတွေနဲ့ဖျားသခင်အလုပ်လုပ်မှာဖြစ်တဲ့အတွက်တင်ဒီရေလွှမ်းမိုးခြင်းကျွန်တော်တို့နေ့ရက်မှာရေလွှမ်းမိုးခြင်းမလာတော့ကျုံးနေ့ရက်မှာတော့ရေလွှမ်းမိုးခြင်းထက်ဆိုးတာတွေပဲလာတော့ကျွန်တော်ညမှာအမျိုးမျိုးလာလိမ့်မယ်။ကြောက်ကဘာမှာဖျားရင်မှောက်လန့်ခြင်းတွေရောက်လာတဲ့အခါခန္ဓာရင်ဘသူပဲရှိလဲဆိုတော့ဖျားနဲ့တွားတဲ့သူပဲရှိတယ်။ခန္ဓာရင်ကတင်မောမဟုတ်ဘူးခန္ဓာရင်ကဖျားနဲ့တွားတဲ့သူ။အဲ့ဒီတင်မောဆိုတာဟာဖျားသခင်ဒီရေလွမ်းမိုးခြင်းရောက်လာရင်ကျန်တဲ့သူတွေအကုန်ဖျားအမြေကြီးတစ်ပြင်လုံး wipe out လုပ်လိုက်တယ်။အမဒီတင်မောကပြဿနာမရှိဘူး။ဘာဖြစ်လို့ဒီတင်မောကဖျားစကားနဲ့တိဆောက်တာလား။ဒါဒီရေလွမ်းမိုးခြင်းမှာခံနိုင်ရင်ရှိမဲ့သူတွေကဖျားရဲ့ instruction နဲ့သွားတဲ့သူတွေကပဲခံနိုင်ရင်ရှိလိမ့်မယ်။ဒီနောက်ဆုံးသောကာလရဲ့အန်ရည်တွေဒီချီဆောင်ခြင်းမတိုင်ခင်ဘေးရန်ကြီးမတိုင်ခင်မှာအခုရောက်လာမဲ့စီးပွားရေးဆိုင်ရာရိုက်လဲပြိုလဲမှုတွေဒီရောက်လာတော့မဲ့ကြေတနာအားလုံးကိုခံနိုင်ရင်ရှိမဲ့သူကကျွန်တော်တို့ဖျားနဲ့နော်အေးကတော့ဖျားသခင်နဲ့အတူသွားလာဤနော်အေးမူကဖျားသခင်အရှိမဘာလဲဆိုလို့ရှိရင်နော်အေးမူကဖျားသခင်စိတ်တော်နဲ့တွေ့တော်သူဖြစ်သည်စိတ်တော်နဲ့တွေ့တော်သူဖြစ်သည်ဒီအချိန်မှာလူတွေဘယ်လိုလိုက်ပြောလဲသူတို့စိတ်တော်နဲ့တွေ့ဖို့အတွက်သင်အသက်ရှင်ရမှာမဟုတ်ဒီအချိန်မှာဟိုလူငါဟိုလူရဲ့စိတ်နဲ့ငါတွေ့ဖို့အတွက်ဟိုနိုင်ငံလူရဲ့စိတ်နဲ့ငါတွေ့ဖို့အတွက်ငါတခုခုထားလို့မယ်ဒီနောက်ဆုံးသောကာလမှာတခုခုထားလို့ရင်းနဲ့ဖျားစိတ်တော်နဲ့မတွေ့သွားမှာအကြောက်ဆုံးဖြစ်ပါငါတခုခုထားလို့ရင်းနဲ့ဖျားစိတ်တော်နဲ့မတွေ့သွားရင်ငါဘယ်လိုလုပ်မလဲအဲ့ဒါကိုဂရုစိုက်ပါအာမင်ယနေ့ဖြစ်ပျက်နေတဲ့အရာခသိန်းအားလုံးရဲ့အဖြစ်ဟာဖျားရှင်ဖြစ်တဲ့အတွက်ငါဘုရားမှာလူတွေစိတ်တော်နဲ့တွေ့ချင်မှာတွေ့လိမ့်မယ်အာမင်နောအင်းမူကဖျားရဲ့စိတ်တော်နဲ့တွေ့တော်သူဖြစ်တယ်။အဲနဲ့နော်အီးကဒီရေလွှမ်းမိုးခြင်းမှာဖျားမျက်နှာသာပြေးလိုက်တယ်။အကျွန်တော်ဒီနေ့မှာဒီရေလွှမ်းမိုးခြင်းကနေပြီးတော့နော်အီးရဲ့မိသားစုကနေပြီးဗိတ်သိမ့်ခြင်းအကြောင်းကိုရှင်းပြခြင်းတယ်။ဖျားကနော်အီးကိုကဘာဦးကျန်းအခန်းကြီး၈မှာအငယ်၃မှာအနည်း600နဲ့တခုပထမလဆန်းတနေ့တွင်ရေကြီးပေါ်မှာရေခန်းချောက်တည်ရှိတော်နော်ဤဒီတင်မောကိုပဲ့ဖြတ်၍ကြည့်ရှုသောအခါမြေမျက်နှာတွေးချောက်ဆရှိသည်ကိုမြင်၏ဒုတိယအလ
28 ရက်နေ့တွင်မြေကြီးတွေ့ချောက်လေကဘာပေါ်မှာဖျားက new up လို့ပြောတဲ့မြေကြီးအစ်စ်ရေလွှမ်းမိုးခြင်းပြီးတဲ့အခါမြေကြီးအစ်စ်တခုပြန်ရောက်လာတယ်ဒီမြေကြီးအစ်စ်ရဲ့ဘဝဒီမြေကြီးအစ်စ်ကို no a experience မရခင်မှာ no a ရဲ့ဘဝမှာ new life တကယ်ကိုဖျားကနောက်ထပ် season တခုကိုမပို့ခင်မှာ no a ဘာကိုဖျက်ရလဲဆိုတော့ no a ကိုယ်တိုင်ရေလွှမ်းမိုးခြင်းကိုဖျက်ရတယ်အဲကြောင့်ရေလွှမ်းမိုးခြင်းဖျက်ရတာဟာအဲ့လိုပြောလို့ဘေးတိုင်းကာလကိုဖျက်ရမယ်လို့ကျွန်တော်ဝင်ကားနေတာမဟုတ်ဘူးဒါကတပိုင်းဗျာဒိတ်ချမ်းအပိုင်းကျွန်တော်ပြောချင်တာဘဝမှာတင့်အမြဲတမ်းတင့်ရဲ့နောက်ထပ်အတ္တသောနေမြေတွေအတ္တသောမြေတွေကိုခြေမလန်းခင်ဖျားကတင့်ကိုအမြဲတမ်းဗာနဲ့ပေးကြုံလဲဆိုတော့ရေလွှမ်းမိုးခြင်းနေနဲ့ပေးကြုံတယ်ပြက်တနာတွေနဲ့ပေးကြုံတယ်အတိုက်ခိုက်တွေနဲ့ပေးကြုံတယ်အမအဲ့ဒီပြက်တနာတွေအလယ်မှာဘလို့ survive လုပ်မလဲဖျားအတင့်ကို survive ပဲဖြစ်စေချင်တာမဟုတ်ဘူးဖျားကအဲ့ဒီနေရာမှာတင့်ကိုတော့ရေလွှမ်းမိုးခြင်းမှာနော်အေးမိသားစုကြံခဲ့တယ်လို့ဖြစ်စေချင်တာမဟုတ်နော်အေးမိသားစုရှင်တန်နိုင်ခဲ့တယ်ဖခင်အဲ့လိုမျိုးဖြစ်စေချင်တာကက်ကြံခဲ့တာလည်းမဟုတ်မတော်တဆကြံခဲ့တာလည်းမဟုတ်အဲ့ဒီရေလွှမ်းမိုးခြင်းကိုရှင်တန်ပြခဲ့တဲ့မိသားစုကျွန်တော်တို့ဟာနော်အေးမိသားစုကနေမွေးလာတဲ့ generation ပဲအဲ့ဒီနော်အေးမိသားစုကဘာ generation လဲဆိုလို့ရှိရင်ရေလွှမ်းမိုးခြင်းအလယ်မှာရှင်တန်ပြတဲ့ generation တင်ဟာယနေ့ကဘာမှာမြင်ရတော့မဲ့ပြဿနာအားလုံးရဲ့အလယ်မှာသင်ဟာရှင်သန်ပြနိုင်တယ်ဆိုတော့နားလဲစေချင်တယ်။ hallelujah ။ငါအခုကြုံရမယ့်အရာအလုံးကရှင်သန်နိုင်တယ်။ငါအခုကြုံရမယ့်အရာခတ်သိမ်းအလယ်မှာကမတည့်ရနိုင်တယ်။အခုငါကြုံရမယ့်ကဘာမှာရိုက်ခတ်မှုတွေတစ်ခုပြီးတစ်ခုလာနိုင်တယ်။အဲ့ဒီ like ရိုက်ခတ်မှုအလယ်မှာကျန်တဲ့သူတော့ငါမသိဘူး။ငါအဲ့ဒီနေရာမှာမတည့်ရနိုင်မဲ့သူဖြစ်တယ်ဆိုတာကိုနားလည်ထားပါ။ hallelujah ။ဘာကြောင့်လဲ။ဒီကျေးဇူးတော်နဲ့ဒီဘိသိက်ခြင်းဟာဖျားသခင်ရဲ့စိတ်တော်နဲ့တွေ့တဲ့သူတွေကိုဖျားသခင်ပေးတဲ့ promotion ဖြစ်တယ်ဒီ promotion ဟာသင်အတွက်ဖြစ်ပါစေအာမင် hallelujah သင် survive လုပ်နိုင်တယ်သင် thrive လုပ်နိုင်တယ် hallelujah not only survive you can thrive the flat သင်ဟာဒီနေ့ဒီရေလွှမ်းမိုးခြင်းအလယ်မှာရှင်သန်နိုင်လိမ့်မယ် amen hallelujah အခုမကြခင်လာမယ့်ရေလွှမ်းမိုးခြင်းကိုသင်ရှင်သန်နိုင်လိမ့်မယ်ကျွန်တော်အားလုံးအတူတူကစံစာဖတ်ရအောင်ကဘာဦးကျန်ခန်းကြီးခုနှစ်အငယ်30မှာခုနှစ်ရစီတော့ခါလွှမ်းမိုးသောရည်သည်မြေပေါ်၌ပေါ်လာ၏။နော်ဤအသက်600စိတ်သောနှစ်ဒုတိယလ18ရက်နေ့တွင်ကြီးစွာသောနည်းနည်းရာရေပေါက်ရေတွင်းတို့၏အစီအတာရှိသည့်မြောက်ကိုပယ်ရှင်း၍မိုးကောင်းကင်ပြုံဝများကိုဖွင့်သဖြင့်ရက်40ပတ်လုံးမြေကြီးပေါ်မှာမိုးရွာလေ၏ထိုနေ့ရက်တွင်နော်အေးနှင့်မိမိမယားမှစ၍ရှေမဟာမှာယာဗတိဟုသောနော်အေးသား3ယောက်ချွေးမ3ယောက်တို့သင်မော်တဲ့သူဝင်ကြ၏တားရင်မျိုးတားရင်မျိုးမြေပေါ်မှာတွားတက်သောတိရစ္ဆာန်မျိုးပြန်တက်သောကြံ့ငှက်မျိုးအသက်ရှင်သောတိရစ္ဆာန်မျိုးအပေါင်းတို့တွေကအထီးအမှအစုံတို့သည်နော်အေးနှင့်အတူသင်မော်တဲ့သူဝင်ကြလေ၏ထို့သောနော်အေးနှင့်ဖျားသခင်မှားထားတော်မူသည့်အတိုင်းဝင်သောတိရစ္ဆာန်တို့သည်ခသိန်းသောတိရစ္ဆာန်တို့အထက်ကအထီးအမှစုံရဝင်ကြ၏ထာဝရဘုရားသည်လည်းနောအေးကိုအထဲမှပိတ်ထားတော်မူ၏နောအင်းမိသားစုကိုဘုရားကမလုပ်နိုင်လဲဆိုတော့ဒီတင်မောထဲမှာပိတ်ထားလိုက်တယ်သူတို့ရပောင်းဘလောက်ကြာခဲ့တယ်ဆိုတော့တင်မောထဲမှာတနှစ်ကြာခဲ့တယ်တနှစ်တိတိတနှစ်တိတိကျွန်တော်တို့ခေတ်ကပြက်ကလေးနဲ့တွေ့ရင်တော့365ရက်ဒါပေမဲ့အဲ့တုန်းကကျတော့ရက်တည်းမတူပြက်ကလေးနဲ့တစ်ခုနဲ့တစ်ခုမတူတဲ့အတွက်တပုံစံနဲ့တွေ့လို့မရအဲသူတို့တနှစ်တိတိသင်္ဘောထဲမှာသူတို့နေခဲ့ကြတယ်မြေကြီးပေါ်မှာဖခင်ကရက်ပေါင်း40မိုးရွာချပလိုက်တယ်အဲ့ဒီရက်ပေါင်း40မိုးရွာပြီးတဲ့အခါမှာဖခင်ရှင်ဟာဒီရေလွှမ်းမိုးတဲ့ရေကမြေကြီးပေါ်ကနေမလျော့ကြခင်ရေကဘလောက်ကြက်ကြတီနေလဲဆိုရက်ပေါင်း150 150ဆို5လလောက်ရေကဘာဖြစ်နေလဲဆိုတော့ဒီတိုင်းပဲရေကတက်တထက်တက်လာတယ်အဲ့ဒီပုံမှာတင်းမောကသွားနေရတယ်ဒါနဲ့ဖျားရှင်ဟာနော်အေးကိုဘာလုပ်လိုက်ပြီလဲဆိုတော့အငွေ22ဒီမှာရေဒီလဲမြေကြီးပေါ်မှာရက်ပေါင်း150ပတ်လုံးအားကြီးစွာတီနေတီလီဤဒါနဲ့အခန်းငယ်3ရောက်တော့ရေဒီမြေပေါ်မှာအစဉ်အတိုင်းစီးသွား၍ရက်150စီတော့အခါရုတ်ရော့လေဒီရက်150ကြာတဲ့အခါမှာရေစရော့ပြီအဲ့ဒါနဲ့အငဲ
3မှာပဲအငယ်4မှာတတမလဆိုတာအင်္ဂလိပ်ကျမ်းစာမှာနီဆန်လပေါ့နီဆန်လနီဆန်ဆိုတာကဆိုအင်္ဂလိပ်ကျမ်းစာမဟုတ်ဟီဘရူးမှာဟီဘရူးပြက်ကလေးမှာ9လပိုင်းဆိုတာနီဆန်လအဲ့ဒီ9လပိုင်းနီဆန်လကပတ္တခါပွဲကာလမှာပထမလပြောင်းသွားတယ်အဒီနီဆန်လကအရင်တုန်းကကဘာဦးချမ်းခေတ်တုန်းကသူက9လပိုင်းဒါပေမဲ့ပတ္တခါပွဲကာလမှာဘုရားကအသွေးတော်ကြောင့်တို့ကယ်လွတ်ခြင်းခံရတော့မယ်ဆိုတို့ဘုရားကဘာလုပ်လိုက်လဲဒီလဟာမင်းတို့ပထမလဖြစ်တယ်အရေးဘုရားပထမလအရှိမှာဘာလမှမရှိဘူးမင်းတို့ born again ဖြစ်ပြီမင်းတို့က new creation ဖြစ်ပြီဆိုတဲ့အရေးပဲကျွန်တော်ယေရှုအသွေးတော်ဟာကျွန်တော်တို့ new creation ဖြစ်စေတယ်ကျွန်တော်တို့အသစ်တော်တော်ဖြစ်စေတယ်အဲ့တော့ဒီနီဆန်ကတကယ်တမ်းတော့9လပိုင်းဒီ9လပိုင်းဘယ်နှရက်နေလဲဆိုလို့ရှိရင်တတမလ18ရက်နေတွင်သင်္ဘောသည်အာရရက်အမည်ရှိသောတောင်ပေါ်မှာတင်လေ၏အဲကြောင့်နီဆန်လဆိုတာမြန်မာကျမ်းစာဥပမာတော့နိတန်လလို့ရေးတယ်အဲ့ဒီနိတန်လ18ရက်နေဟာယေရှုခရစ်တော်သေခြင်းအရှင်ပြန်ထမြောက်တဲ့နေ့ဖြစ်တယ်ဟာလေလုယာယေရှုတည်ခြင်းအရှင်ပြန်ထမြောက်လာတာနိတန်လ18ရက်နေ့ပတ္တခါပွဲက14ရက်နေ့အဇုမပွဲက15ရက်နေ့18ရက်နေ့ကယေရှုထမြောက်တဲ့အဦးသီးပူဇော်ရာနေ့ဖြစ်တယ်ရက်50အကြာမှာပင်တေကုတ်တိပွဲရောက်လာတယ်အဲ့ဒီနေ့မှာသင်္ဘောဟာဒီတောင်ပေါ်မှာရက်နေတယ်နောအင်းမိသားစုရဲ့ salvation ကနောအင်းမိသားစုကဒီရေလွှမ်းမိုးခြင်းအလယ်မှာဒိန်းရင်ချင်းမခံရတော့တဲ့ဘွာဘာအဖြစ်လဲဆိုယေရှုထမြောက်ခြင်းအဖြစ်ဖြစ်ရှင်ပြန်ထမြောက်ခြင်းတကိုးဟာကျွန်တော်တို့ကိုဘာဖြစ်စေလဲဆိုတော့ဒီရေလွှမ်းမိုးခြင်းအလယ်မှာခံရနိုင်ဖို့အတွက်ဖြစ်လာစေခဲ့တယ်ကျောရှင်ပြန်ထမြောက်ခြင်းဘိသိက်ယေရှုကိုရှင်ပြန်ထမြောက်စေတဲ့တန်ရှင်သောဝိညာဉ်တော်ကသင်တို့အထင်မှာကျင်းဝတ်တယ်လို့ကျမ်းစာကပြောတဲ့အတွက်ထိုဝိညာဉ်တော်ရဲ့တကိုးကဘလို့တကိုးလဲဆိုတော့ငါတို့ယုံကြည်သောငါတို့၌ပြတော်မူသောအလွန်ကြီးလာစွာသောတကိုးတော်ကအဘယ်များလောက်ကြီးဒီကိုသင်တို့သည်သိစေခြင်းကသင်တို့ရဲ့ဉာဏ်မျက်စိကိုလင်းစေပါမည်ကြောင့်ငါဆုတောင်းပတနာပြုထိုတကိုးတော်ကခရစ်တော်ကိုတည်ခြင်းမှထမြောက်စေသောအဲ့ဒီတကိုးကကျွန်တော်တို့ထဲမှာကျင်းဝတ်တယ်တဲ့အဲ့ဒီတကိုးဘလောက်ကြီးလဲဆိုတာကိုသိစေခြင်းနဲ့အဲ့ဒီ power ကနောအေးသင်္ဘောဟာ18ရက်နေ့မှာဘယ်နေရာမှာလဲဆိုတော့ယေရှုကိုထမြောက်စေခဲ့တဲ့ရှင်ပြန်ထမြောက်ခြင်းတကိုးတော်ဟာနောအေးသင်္ဘောကိုလည်းအရက်တောင်မှာရက်သွားစေခဲ့တယ်။နောအေးမိသားစုရဲ့မြေကြီးအစ်စ်ကိုမြင်ရတာအဲ့ဒီတောင်မှာဖြစ်တယ်။နောအေးမိသားစုရဲ့ new creation ကြီးကိုမြင်လိုက်ရဖခင်ရဲ့ဖန်ဆင်းခြင်းအစ်စ်ကြီးဖခင်သခင်ရဲ့ရေလွှမ်းမိုးခြင်းနောက်မှာမပြည့်စည်သွားပဲကျန်ခဲ့တဲ့ season အစ်စ် new season ကိုဝင်စားရတာဘေးချိန်မှာလဲဆိုတော့အဲ့ဒီ18ရက်နေ့နီဆန်လတောင်ပေါ်မှာရက်သွားတဲ့တင်ဘောအဲ့တင်ဘောကအဲ့အာရရတ်တောင်ပေါ်မှာ18ရက်နေ့မှာရက်သွားတာဒါယေရှုရှင်ပြန်ထမြောက်လာကာလရှင်ပြန်ထမြောက်ခြင်းတကိုးတော့ဘာဖြစ်စေလဲဆိုတင်ကို new season တွေကိုခေါ်လာစေတယ်။ဒါဘယ်တော့မှမမေ့ပါနဲ့။ငါဟာယေရှုခရစ်တော်ကိုယားပြီးသားငါအထဲမှာခရစ်တော်ရှိတယ်။ငါစိုးဆိုင်ရမယ်ငါအောင်မြင်ရမယ်ငါဒီအလယ်မှာမကြရအောင်။ငါယေရှုခရစ်တော်၌အသက်မွေးဖွားခြင်းခံစားရတဲ့သူဖြစ်တယ်။ကျမ်းစာထဲမှာထူးဆန်းတယ်နော်ယောမဩဝါဒစာမှာလေယောမဩဝါဒစာအခန်းကြီး6အငယ်3မှာငါယေရှုခရစ်တော်အထဲမှာဗတ္တိဇံခံပြီတဲ့ဒီနေ့ဘယ်နှယောက်ကယေရှုအထဲမှာဗတ္တိဇံခံပြီးွားရည်လဲဟာလေလုယာယောမဩဝါဒစာပြီးတဲ့ခါမှာဂလာတိဩဝါဒစာမှာကြောက်ဘာရေးလဲဆိုလို့ရှိရင်ဂလာတိ2အငယ်20မှာကြတော့ငါခရစ်တော်နဲ့အတူအသေးပြီတဲ့Hallelujah. ငါခရစ်တော်နဲ့အတူသေဝါပြီတဲ့လဝါကတိုင်းမှာတဲ့ I have been crucified with Christ. ငါခရစ်တော်နဲ့အတူသေပြီ. Amen. ငါယေရှုခရစ်တော်နဲ့အတူဗတ္တိဇံခရစ်တော်အထဲမှာဗတ္တိဇံခံပြီ. ငါခရစ်တော်နဲ့အတူသေပြီ. အဖတ်ဩဝါဒစာအခန်းကြီး1အငယ်6မှာကြာဘာပြောလဲဆိုငါခရစ်တော်နဲ့အတူကောင်းကင်အရက်မှာနေရကြပြီ. အဲ့ဒါအဖတ်ပြီးတဲ့ခါမှာဖိလိပ္ပိဩဝါဒစာလာတယ်. ဖိလိပ္ပိမှာကြာတော့ဘာပြောလဲဆိုဘာရေးထားလဲဆိုငါခရစ်တော်အားဖြင့်ခတ်သိမ်းသောအမှုတော်တက်ဆွမ်းနိုင်ပြီ။ငါ့ကိုခွန်အားနဲ့ပြည့်စုံစေသောခရစ်တော်ရယ်။ Hallelujah. Hallelujah. I have strengthened in Christ. Amen. Philippi ဩဝါဒစာပြီးတဲ့ခါမှာ Colossae ဩဝါဒစာအခန်းကြီး3အငယ်3မှာကျတော့ I hidden with Christ. နောက်ဆုံးဗျာဒိတ်ကျမ်းမှာကျတော့ဘာရေးထားလဲဆိုလို့ရှိရင်မြေကြီးပေါ်မှာထိုခရစ်တော်နဲ့တူငါတို့စိုးဆိုင်ရသောအခွင့်ကိုပေးတော်မူတယ်။
တင်နဲ့ကျွန်တော်ဟာဗတ်ဒီဇန်ခံတဲ့အဆင့်မှာရက်သွားမှာဟုတ်တင်နဲ့ကျွန်တော်ဟာယောမဩဝါဒစာမှာမရက်သွားဘူးတင်နဲ့ကျွန်တော်ဟာအေဖက်ဩဝါဒစာမှာမရက်သွားဘူးတင်နဲ့ကျွန်တော်ဟာဂလာတိဩဝါဒစာမှာမရက်သွားဘူးဖိလိပ္ပိဩဝါဒစာမှာမရက်သွားဘူးတင်နဲ့ကျွန်တော်ဟာကောလောသဲဩဝါဒစာမှာမရက်သွားဘူးတင်နဲ့ကျွန်တော်ဟာဗျာဒိတ်ကျမ်းအထိဖတ်တယ်ဗျာဒိတ်ကျမ်းမှာကျွန်တော်တို့နောက်ဆုံးဘာသတ်မှတ်ထားလဲဆိုတော့ငါတို့ဟာယေရှုခရစ်တော်နဲ့အတူစိုးစံရတဲ့အခွင့်ရပြီဟာလေလုယာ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 လက်ကုပ်တီးပြီးဖျားရချီးမွမ်းရအောင်အာမင်Amen, Amen, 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 Amen. Hallelujah. I'm ruling with Christ. Hallelujah. I'm reigning with Christ. Hallelujah. ကျွန်တော်တို့ဟာယေရှုခရစ်တော်နဲ့အတူစိုးစံနေတယ်။ဒါကြောင့်ကျွန်တော်တို့တတဟာဒီပြဿနာတွေကိုအောင်မြင်နိုင်တယ်။အဲ့တော့ Noah ရဲ့ new season ကြီးကိုမြင်လိုက်ရတာတကယ်တော့ခရစ်တော်အားဖြစ်ပဲ။ဖခင်နဲ့တွားလာခြင်းဖခင်နဲ့တွားလာတဲ့သူဖခင်ကိုယားထားတဲ့သူတွေညီကိုမောင်နှမတို့သင်ဟာဒီပြဿနာတွေအလဲမှာကြာသွားမဲ့သူတွေမဟုတ်ပါဘူး။ဖျားနဲ့ရှောက်လန်းတဲ့သူတွေအားလုံးဟာမျက်နှာသာရတယ်။ကျွန်တော်ကျမ်းစာထဲမှာကပ္ပဝုကျမ်းထဲမှာယောသတ်ဖျားနဲ့သွားလာတယ်။လူတွေကြိုက်လား။လူတွေမကြိုက်ဘူး။လူတွေအနိုင်ကျင့်လား။လူတွေအနိုင်ကျင့်တယ်။ညီအကိုတွေအနိုင်ကျင့်လား။ညီအကိုတွေအနိုင်ကျင့်တယ်။မင်းဖျားနဲ့သွားလာရင်သူကတွင်းနဲ့ကြပြင်မဲ့လေပြန်တက်လာတာပဲ။ဖျားနဲ့သွားလာတဲ့နောအေးကရေလွှမ်းမိုးခြင်းလာပြင်မဲ့လေအပေါ်တက်လာတာပဲရေလွှမ်းမိုးတဲ့အခါလူတွေအားလုံးကအောက်ရောက်သွားတယ်မိုးကကြကြာရာရွာလေရေကတက်လာလေရေတက်လာလေလူတွေပိုအောက်ရောက်သွားလေဒါပေမဲ့နောအေးကရေတက်လာလေအပေါ်ရောက်လာလေပဲသင်ဟာပြဿနာတွေပိုကြီးလာလေသင်အပေါ်ပိုတက်လာလေဖြစ်ရမယ်ပြဿနာတွေပိုကြီးတဲ့အလယ်မှာငါအောက်ပိုရောက်မယ်မဟုတ်ဘူးပြဿနာတွေကြီးတဲ့အလယ်မှာငါအပေါ်ပိုတက်လာမယ်မောရှေကလည်းဒီတိုင်းပဲနိုင်မြင့်ထဲမှာကျန်တဲ့ကလေးတွေအကုန်မြုပ်သွားတယ်ဒါပေမဲ့ပြဿနာတွေကြီးလာလေနောအေးကအပေါ်ပိုရောက်လေပဲယောသဘေမျက်နှာသာရတာမဟုတ်ကျမ်းစာထဲမှာဖခင်နဲ့တွားလာတဲ့အာဗြဟံအဘိမလက်ကသူ့မယားကိုသိမ့်တယ်ဖာရောကသူ့မယားကိုသိမ့်တယ်ဖခင်နဲ့တွားလာတဲ့သူမှာဖခင်မျက်နှာသာအများရန်ပြီးတယ်ဣဇက်ကိုအဘိမလက်ကသူ့မယားကိုသိမ့်သွားတယ်ဖခင်နဲ့တွားလာတဲ့သူကိုဖခင်မျက်နှာသာပြီးတယ်ဣဇက်ကိုအဘိမလက်ကမောင်းထုတ်တယ်ဣဇက်ကအစာခေါင်းပါးချင်းကိုကြုံတယ်ဣဇက်ရဲ့တွင်းနဲ့ရေတွင်းတွေကိုလိုက်တူးလိုက်ပြီးတော့လူတွေလှူကြတယ်ဒါပဲဖခင်နဲ့တွားလာတဲ့သူတွေဘက်မှာဖခင်အမြဲတမ်းမတ်တက်ရက်တယ်ဖခင်မျက်နှာသာပေးတယ်အမြဲတမ်းမှတ်ထားပါဖခင်နဲ့တွားလာခြင်းကဖခင်ရဲ့မျက်နှာသာကိုသွေးဆောင်တယ်တချို့ကမျက်နှာသာလိုချင်တဲ့ဆရာကြီးကောင်းကြီးပေးပါမျက်နှာသာကိုလိုချင်တဲ့ကောင်းကြီးပေးပါမျက်နှာသာကမျက်နှာသာကိုသွေးဆောင်တာဘာလဲဆိုရင်ဖခင်နဲ့တွားလာခြင်းဖြစ်တယ်နောအေးကဖခင်နဲ့တွားလာတဲ့အခါမှာမျက်နှာသာကနောအေးနောက်ကိုလိုက်လာတယ်နောအေးကိုဖခင်ကစကားပြောတယ်ဒီကာလမျိုးမှာတင့်ဟာဖခင်အတန်ကြာဖို့တိတ်လို့အပ်တယ်ဒီကာလမျိုးမှာတင့်ပတ်ပတ်လေမှာစိုးညက်တဲ့သူတွေရှိမှာဒါပေမဲ့အဲ့ဒီအလယ်မှာတင်ဟာဖခင်အတန်ကြားဖို့အတွက်ဖခင်နဲ့တွားလာတော့သူဖြစ်စီပါဖခင်အတန်ဟာဒီကာလမှာအဖြစ်ပဲဒီရေလွှမ်းမိုးခြင်းမှာအဖြစ်ဟာဖခင်အတန်ပဲအဲ့ဒီအတန်နဲ့ပဲနောအီးကတင်မောဆောက်ခဲ့တယ်သူဆောက်တဲ့တင်မောကဒီရေလွှမ်းမိုးခြင်းကိုအောင်မြင်ခဲ့တယ်ဒီကာလမှာတင့်မှာလဲဒီရေလွှမ်းမိုးခြင်းကိုအောင်မြင်နိုင်မဲ့တင်မောရှိပါစေ။ hallelujah ဒီကာလရဲ့ရင်ဆိုင်တဲ့အလယ်မှာဆရာကြီးရေလွှမ်းမိုးပြီးဘာလုပ်ရမလဲမသိတဲ့ဘဝမဟုတ်ဘူး။ဖျားသခင်ကရေမလာခင်အရင်ဆုံးသူ့ prophet တွေကိုလာမယ်လို့ကြိုပြောတယ်။အခုချိန်မှာတိုင်းပြည်မှာ bankrupt တွေဖြစ်တယ်။မဖြစ်ခင်မှာကျွန်တော်တို့က bankrupt ဖြစ်မယ်လို့ကြိုပြောတယ်။ဟိုကမ္ဘာမှာလည်း financial crisis လာမယ်။ဒါပေမဲ့ကျွန်တော်တို့ကအောင်မြင်နိုင်တယ်အဲ့ဒီအလယ်မှာ။အဲ့ဒီအလယ်မှာသင်ခံနိုင်ရင်ရှိတယ်အဲ့ဒီလေမှာသင်ကြော်လွားနိုင်လိမ့်မယ်။အာမင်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 သင်ဟာအောင်မြင်လိမ့်မယ်။ဟာလေလုယာ။ဟာလေလုယာ။ငွေကြေးဆိုင်ရာပဲမဟုတ်ဘူး။ financial ဘိုင်းဆိုင်ရာပဲမဟုတ်ဘူး။ကမ္ဘာမှာပြဿနာတွေအမျိုးမျိုးလာလိမ့်မယ်။ဒါပေမဲ့အဲ့ဒီအလေမှာသင်ခံနိုင်ရင်ရှိလိမ့်မယ်။ဟောဆိုအဲ့ anointing အကြောင်းဒီနေ့ကျွန်တော်တို့လေ့လာတယ်။အဲ့ဒီဘိသိက်ခြင်းအကြောင်းကျွန်တော်ဒီနေ့လေ့လာနေတယ်။အာမင်။အာမင်။အဲ့ကျွန်တော်ဒီမှာဆက်ပြီးတော့ဖတ်ရအောင်။အခန်းငယ်9မှာဒသမလတ်တိုင်အောင်ဒသမဆိုတာဆယ်လပိုင်းဒသမလတိုင်အောင်ရေဒီအစင်မပြတ်ရုပ်ရုပ်ဤထိုလဇံတရက်နေ့တွင်တောင်ထိတ်တို့သည်ပေါ်ကြဤအငယ်6မှာထိုမှာအရက်40ကြာလေအရက်40ဆိုတော့ဒသမလဘယ်နှစ်ရက်နေ့ထိလဲဆိုတော့လာဇံတရက်ဆိုတော့ဒသမလတရက်နေ့အဲ့ဒီဒသမလတရက်နေ့ကနေပြီးရက်40ဆိုတော့ဒသမဆိုတာ10လပိုင်း10လပိုင်းဆိုတော့ရက်40ဆိုတော့17လ12လပိုင်းစေရနေလောက်ထိရောက်လာပြီ။နော်ထိုမှာအရက်40ကြာလေ။နော်အေးဒီတင်မောထဲနိုင်လုတ်ခဲ့တော့ပရင်ပေါက်ကိုဖွင့်၍
ပရင်ပေါက်ကိုဖွင့်၍ជីအတကောင်ကိုလွတ်လေ၏ထိုជីအသည်မြေပေါ်မှရေမခန်းချောင်းမီတိုင်အောင်တွာလာလျက်နေလေ၏တဖန်မြေမျက်နှာပေါ်မှရေကုန်သည်မကုန်သည်ကိုသိခြင်းကဂျိုးတကောင်ကိုလွတ်ပြန်၏အဲ့တော့ជីအလွတ်လာတဲ့နေ့ကိုကျွန်တော်အလုံးခဏကြည့်ရအောင်အငဲခွန်ပါជីအကဘေးနေမှာလွတ်လဲဆိုတော့ဒသမလာ၁၀ရက်နေ့ဟော sorry ဒသမလာ၁၀ရက်နေ့ကရေရော့သွားပြီရေတောင်ကပေါ်လာပြီဒသမလာဘယ်နေ့ရက်နေ့လဲလာဇန်၁ရက်နေ့ပါเนาะဒသမလာဆိုတာဟာကျွန်တော်တို့နိတန်လာကတကယ်လို့အဲ့ဒီခေတ်ကလာနေတော့မယ်เนาะကျွန်တော်တို့အခုပြက်ကလေးကိုမကြည့်နဲ့အဲ့ဒီခေတ်ကလာနိတန်လာဆိုတာ9လပိုင်းနိတန်ပြီးလို့ရှိရင်သူကအီယာဆိုတာလာတယ်7လပိုင်းပေါ့အီယာပြီးွားလို့ရှိရင်7ဆိုတာလာတယ်6လပိုင်း7ပြီးွားလို့ရှိရင်10လပိုင်းကတမုတ်လို့ခေါ်တယ်တမုတ်10လပိုင်း17လပိုင်းကကြတော့ဘာလို့ခေါ်လဲဆိုလို့ရှိရင် half လို့ခေါ်တယ်ပြီးွားရင်12လပိုင်းက illu လို့ခေါ်တယ်เนาะအဲ့ဒီမျိုးပေါ့ကျွန်တော်တို့ဒီတွက်မယ်ဆိုလို့ရှိရင် illu ပြီးွားတော့မှအာတလပိုင်းက tishri ပေါ့เนาะ tishri ဆိုတာသူတို့ရဲ့ new year rohashana လို့တယ်ဒါလေးကိုကျွန်တော်တို့မရင်နီးရင်ခက်ခဲရှိလိမ့်မယ်ဒါပေမဲ့ကျွန်တော်နည်းနည်းလေးတော့ထည့်ပြောသွားလိုက်မယ်เนาะခေါ်ဝော်လေးဒါပေမဲ့အဲ့ဒါမှတ်ထားမှတ်ချင်လဲရတယ်မမှတ်ထားရတယ်ပေါ့เนาะဒါပေမဲ့အခုက10လပိုင်းเนาะဒသမလ10လပိုင်းဒီဘာလဲဆိုလို့ရှိရင်တမုတ်ဖြစ်တယ်တမုတ်ကနေပြီးတော့အခုဘာဖြစ်ခဲ့ပြီလဲဆိုလို့ရှိရင်ထိုးနောက်ထိုးမအရက်40ကြာလင်နော်ဤတင်မောလုတ်ခဲ့တော့ပရင်ပေါက်ကိုဖွင့်၍ជីအတကောင်ကိုလွတ်လေ၏ထို ဤ ချိုကြီးအာဒီမြေပေါ်မှာရေမခန်းချောက်မီတိုင်အောင်တွာလာလျက်နေ၏တဖန်မြေမျက်နှာပေါ်မှာရေကုန်သည်မကုန်သည်ကိုသိခြင်းကဂျိုးတကောင်ကိုလွတ်ပြန်လေ၏အဲ့ဒီမှာဘာဖြစ်ခဲ့လဲဆိုတော့ half ဆိုတဲ့10ရက်နေ့အဲ့ဒီ10ရက်နေ့မှာဘာစဖြစ်ပြီလဲဆိုလို့ရှိရင်ကြီးအာတကောင်ကိုပရင်းပေါက်တရားလွတ်လိုက်တယ်အဲ့ဒီ half ဆိုတဲ့6ရက်နေ့ဆိုတာကဘာမှာอิสราเอลလူတွေအတွက်မကောင်းတဲ့နမိတ်ဖြစ်တယ်။ half 9ရက်နေ့ကဟုတ်ပြီเนาะဒီ half လို့ခေါ်တယ်။အဲ့9ရက်နေ့ဒီကဘာမှာอิสราเอลတွေအတွက်မကောင်းတဲ့အတိတ်နမိတ်ဖြစ်တယ်။อิสราเอลရဲ့မကောင်းတဲ့အတိတ်နမိတ်ဆိုတာပါလေ။ဘာဘူးလုံရှင်ပရင်နေဖုခနေစာอิสราเอลတွေကိုလာသိမ်းတာ half 9ရက်နေ့မှာเยรูซาเล็มปฐมปိမ့်မှန်တော့မီးလောင်ပြီးပျက်စီးတာအဲ့အာဖ်ကိုရနေမှာเยรูซาเล็มဒုတိယပိမ့်မှန်တော့ယောမစစ်သားတွေရဲ့လက်ချက်နဲ့ AD 90မှာပျက်စီးသွားတယ်အာဖ်ကိုရနေမှာကဘာမှာအဲ့ဒီအာဖ်ပေါ့နော်အဲ့ဒီ AV လို့သူတို့ရေးတာပေါ့ဒါမို့ AB လို့ AV လို့ဒီအာဖ်ကိုရနေသည်သူတို့အတွက်ပါလဲဆိုတော့စိတ်ပျက်စရာအကောင်းဆုံးနေ့ရဲ့အခုအဲ့ဒီအာဖ်ကိုရနေကိုကျွန်တော်တို့လေ့လာတဲ့အခါမှာအစ္စရေးလူမျိုးတွေကခါနန်ပြည်ကိုစပိုင်12ယောက်စီလွတ်လိုက်တယ်။အဲ့ဒီစပိုင်12ယောက်ကအစ္စရေးခါနန်ပြည်ကြီးကိုသူတို့ကြည့်ပြီးတော့ပြန်လာတဲ့အခါမှာ2ယောက်ကတော့အယံကောင်းတယ်လို့ပြောတယ်။ဒါပေမဲ့10ယောက်ကတော့ဒီခါနန်ပြည်ကိုငါတို့သိမ်းရင်မနိုင်တော့ဘူးတဲ့။ငါတို့ရမှာမဟုတ်ဘူးတဲ့။ခါနန်ပြည်မှာရှိတဲ့ယန္တူတွေကငါတို့ထက်အားကြီးတယ်။ခါနန်ပြည်မှာရှိတဲ့စစ်သူရဲတွေကငါတို့ထက်အားပိုကြီးတယ်သူတို့ရှိမှငါတို့ကနှံကောင်တော့ပဲရှိတယ်သူတို့ကငါတို့ကိုစားဝါလိမ့်မယ်ငါတို့ဒုက္ခရောက်လိမ့်မယ်ခါနန်ပြည်ကိုမသိမ်းပါနဲ့ငါတို့တေလိမ့်မယ်အဲ့ဒါဘေးနေမှာအဲ့စကားကိုပြောလို့ဆိုတော့အာ9ရက်နေမှာသူတို့စကားအဲ့စကားကိုပြောတယ်အဲ့တော့အာ9ရက်နေမှာသူတို့အဲ့စကားကိုသူတို့ပြောထုတ်လိုက်ပြီးတော့အဲ့ဒီပြောထုတ်လိုက်တဲ့ negative စကားခါနန်ပြည်ဟာမကောင်းပါဘူးလို့ပြောလိုက်တဲ့စကားဘာဖြစ်လာလဲအဲ့ဒီအာဖ်9ရက်နေ့ဟာအစ္စရေးလူမျိုးဆိုတာခါနန်ပြည်မှာနေတာအဲ့ဒီအစ္စရေးတွေခါနန်ပြည်မှာနေတဲ့အစ္စရေးတွေနိုင်ငံကအနှင်ထုတ်ခံရတဲ့နေရအာဖ်9ရက်နေ့နိုင်ငံအနှင်ထုတ်ခံရတဲ့နေရအစ္စရေးလူမျိုးတွေကဘာမှာစပိန်ကနေပြီးတော့ဂျူးတွေနှင်ထုတ်ခံရတာတွေကဘာမှာဒီအင်ပါရာတွေပေါ့အဲ့ဒီအင်ပါရာတွေကနေအစ္စရေးတွေမောင်းထုတ်ထွက်ပြေးရတဲ့နေရက်တွေကဘယ်နေ့တွေပဲလဲဆိုတော့အာ9ရက်နေ့တွေပဲဘာဖြစ်လို့လဲဆိုတော့ဒီဂျူးတွေကကျွန်တော်တို့ဖျားသခင်ပေးမဲ့နို့နဲ့ပြားရီစီးတဲ့ပြီဟာမကောင်းပါဘူးလို့ပြောလိုက်တဲ့နေရာသူတို့စဒုက္ခရောက်တော့တာအဲ့ဒီနေရာသူတို့အတွက်ဖျားသခင်ဘာလုပ်လိုက်လဲဆိုတော့ဒီစကားကသူတို့က
ချိန်ချင်းအမင်္ဂလာစကလုံးမျိုးစိချဲလိုက်တာအဲ့တော့အမင်္ဂလာစကလုံးမျိုးစိချဲတဲ့နေ့ရက်တောင်မှမှတ်ထားတယ်ဖယားမှတ်တာမမှတ်တာထားလိုက်တော့ဒါပေမဲ့ကိုယ်နှုတ်ကပြောလိုက်တဲ့ဟာကအဲ့ဒီနေ့တိုင်းမှာအမင်္ဂလာပြအများရန်မွေးဖွားလာတယ်အာကိုရဲ့နေ့ကဒီနေရာမှာကြီးအာကဘယ်နေ့မှာထွက်လာလဲဆိုတော့အာဆယ်ရက်နေ့မှာထွက်လာတယ်ဘယ်မော်ရဲကနေပြီးတော့ဒါကြောင့်ကျွန်တော်တို့ရဲ့ဘဝမှာကျွန်တော်တို့ negative ပြောတယ်အနှုတ်လက္ခဏာတွေပြောတယ်မဖြစ်နိုင်တော့ဘူးလို့ပြောရှုံးနေတော့မယ်လို့ပြောတယ်နောက်နေ့ကျရင်ဘယ်သူရောက်လာတော့မလဲဆိုတော့ကြီးအာရောက်လာတော့မယ်ကြီးအာကဘယ်သူပုံဆောင်လဲဆိုတော့စာရမဏေကိုပုံဆောင်တယ်နတ်ဆိုးကိုပုံဆောင်တယ်ဘောမှာမဖြစ်နိုင်ဘူးလို့ပြောလိုက်တဲ့နေရာစာရီတင်ဘာကို release လုပ်လိုက်တာလဲဆိုတော့နှဆိုးကို release လုပ်လိုက်တာတင်နှဆိုးကိုစစ်လုပ်လိုက်တာငါမတက်နိုင်ပါဘူးကွာလို့တင်ပြောလိုက်တာနှုတ်ကနေနှဆိုးတွေကို release လုပ်လိုက်တာငါသွားပါပြီကွာငါမဖြစ်နိုင်တော့ပါငါရှုံးနေတော့ပါငါဒီမှာခံနိုင်မရှိပါဘူးကွာအဘဘာကိုစစ်လုပ်လိုက်တာလဲနှဆိုးတွေအလုံးလုံးဖို့တင်နှုတ်ကနေပြီးတော့အခွင့်ပေးလိုက်တာလေဒီနေရာစာပြီးတော့ကြီးအမထွက်လာဖို့အတွက်တင်နှုတ်ကိုဒီနေ့ give side ဖို့အတွက်လိုအပ်တယ်အာမင်ကြည့်အားဆိုရဲမာနဲ့အခွင့်မရဘူးအတွက်ဘဝမှာရရှင်ကောင်းပြတ်တယ်ပဲဝင်ခံပါမနဲ့မိုးနေတဲ့အခါဒီနေ့ရဖျားရှင်စီရင်တဲ့နေ့ရဖြစ်တယ်ဒီနေ့ငါဝမ်းမြောက်ရွှင်လန်းရမယ်ဒီနေ့ဖျားရှင်ငါအပေါ်မှာကောင်းပြတ်တယ်ဟာလေလုယမြန်မာနိုင်ငံပေါ်မှာဖျားရှင်ကောင်းပြတ်တယ်အာမင်သင် United State မှာဖျားရှင်ကောင်းပြတ်တယ်ဒီမှာမှမြင်လာတော့မယ်ပြဿနာတွေအခက်အခဲတွေကြောက်စရာကောင်းတဲ့အရာတွေအများကြီးမြင်လာလိမ့်မယ်ကျွန်တော်ဒီနေ့ညနေ6နာရီမှာတော့လည်းနှုတ်ကပတ်တော်ဝင်ငါအဲ့ဒီအရာဘာလဲဆိုလို့ရှိရင်နောက်ဆုံးသောကာလမှာအသက်ရှင်ရမယ့်ပုံစံခုနှစ်ခုတတလောနေဩဝါဒစာမှာပေါ်လူမှားခဲ့တဲ့အရာအဲ့ဒီမှာပထမတစ်ခုကပေါ်လူကဘာမှားလဲဆိုတော့အစင်မပြတ်ဝမ်းမြောက်ကြလော့အစင်မပြတ်ဝမ်းမြောက်ကြလော့ယေရှုခရစ်တော်ကလေဟေဘရဲဩဝါဒစာအခန်းကြီး7အငယ်1မှာဘလို့ရေးလဲဆိုယေရှုကမိမိအရှိမထားသောဝမ်းမြောက်ခြင်းကြောင့်လေလဝါကတိုင်ကို तू တက်ပြင်မဲ့လဲ तू ဘာမှမဖြစ်တော့စတွေးနဲ့ဝိုင်းထွေးလဲဘာမှဖြစ်တော့ယောမစစ်သားတွေလာဖမ်းပြီးတော့ကြပုတ်နေရိုက်လဲသူဘာမှမဖြစ်တော့ဘာကြောင့်လဲဆိုတော့သူ့ရဲ့အရှိမတကယ်တမ်းတော့သူ့ရဲ့ပပလယ်မှာကဝိုင်းဆဲမယ်ဝိုင်းကွန်ပလိန်တက်မယ်ဝိုင်းစတွေးနဲ့ထွေးမယ်ဟာဒုက္ခရောက်ပြီဒုက္ခရောက်ပြီဒါပေမဲ့လေယေရှုကဘာလုပ်လိုက်လဲဆိုတော့အဲ့အရာတွေကို तू မကြည့်တော့ပဲသူ့အရှိမဘာထားလိုက်လဲဆိုဝမ်းမြောက်ခြင်းကို तू ထားထားလိုက်တယ်သူ့ရဲ့ focus ကိုဝမ်းမြောက်ခြင်းနေရာမှာပဲထားလိုက်တဲ့အတွက်ယေရှုခရစ်တော်ကလဝါကားတိုင်းကိုတက်နိုင်သွားတယ်ဒီနေ့တင်ဒီနေ့ကြုံရတော့မဲ့ပြဿနာတွေကိုကြော်လွားနိုင်ဖို့အတွက်ဝမ်းမြောက်ခြင်းကို focus လုပ်ရမယ်အခုဒီမကြခင်ကြုံရတော့မဲ့အရာခက်သိမ်းတိုင်းကဘာကြီးမှဖြစ်လာတော့မဲ့အရာခက်သိမ်းတိုင်းဟာကဘာမှာတည်င်းတွေကကောင်းလာတော့မှာမဟုတ်ဘူးတည်င်းတွေကဆိုးလာတော့မယ်တည်င်းတွေနားထောင်ဖို့လွယ်လာတာနဲ့အမျှတည်င်းတွေအရန်ကြားရတော့မယ်အောက်ဆိုလွယ်သွားပြီတည်င်းတွေကနားထောင်ရအဲ့ဒီချိန်မှာပေါ်လူကသိချမှာတယ်။ဝမ်းမြောက်ကြလို့ပေါ်လူကတော့ तू ထင်တာသူ့ရဲ့နေ့ရက်ကနောက်ဆုံးသောကာလလို့ထင်တာ။အဲကြောင့် तू နေ့ရက်ကို तू ကနောက်ဆုံးသောကာလလို့ तू ဟောနေတာ။တကယ်ရောက်နေတာကျွန်တော်တို့ရောက်နေတာအခု။ဒါကြောင့်ထိုကျမ်းစာရှိသမျှကျွန်တော်တို့အတွက်ရေးထားတယ်။ပုံသက်တွေဖြစ်အံ့တော့ငါထိုသူတို့နိုင်ရောက်ကြရင်ဒီနှုတ်ကပတ်တော်ကျွန်တော်တို့နောက်ဆုံးသောကာလမှာဝမ်းမြောက်ပါ။ဝမ်းမြောက်ပါ။ဝမ်းမြောက်ပါလို့ဘုရားရှင်ကပြောနေတယ်။ဒီနောက်ဆုံးသောကာလမှာကျွန်တော်တို့ပတ်ပတ်လည်မှာပြဿနာတွေမျိုးစုံရှိတယ်။မကျွန်တော်တို့ရဲ့ focus ကတော့ဝမ်းမြောက်ခြင်းပါပဲထားမယ်။ကျွန်တော်တို့ရဲ့ focus ကတော့နှုတ်ကပတ်တော်မှာပဲထားမယ်။အခု not a ဘာဖြစ်ပြီလဲဆိုတော့တင်မိုရဲကနေကြီးအထွက်လာပြီ။အခန်းငယ်ခုနှစ်ကိုဖတ်ရအောင်။ထိုးကြီးအပြီးမြေပေါ်မှာရေမခန်း6မီတိုင်အောင်တွာလာလျက်နေ၏။တပံမြေမျက်နှာပေါ်မှာရေကုန်ဒီမကုန်ဒီကိုသိခြင်းလား။ hallelujah ။သင်ဟာသင်ရဲ့ new seasonရေကုန်ဒီမကုန်ဒီဆိုတာဗာလေ new season ကိုသွားတော့မယ်တင်းရတင်းရကာလအတိတ်ထဲကိုတင်သွားတော့မယ်တင်းရဘဝအတိတ်ထဲကိုတင်သွားတော့မယ်တင်းရ season အတိတ်ထဲကိုတင်သွားတော့မယ်မြေကြီးအတိတ်ထဲကိုတင်သွားတော့မယ်ရေလွှမ်းမိုးထားတဲ့မြေကြီးမဟုတ်ရေမရှိတော့တဲ့မြေကြီးရေလွှမ်းမိုးထားတဲ့မြေကြီးဒီနေ့အစင်သက်ဖြစ်ပြီလားမဖြစ်သေးဘူးလားသိဖို့အတွက် hallelujahပင်တို့ဘုရားသခင်ပြင်ဆင်လာတဲ့ new art ပင်တို့ဘုရားရှင်ပြင်ဆင်လာတဲ့ဘဝအသစ်ပင်တို့ဘုရားရှင်ပြင်ဆင်လာတဲ့မြေကြီးအသစ်အဲ့ဒီမြေကြီးအသစ်ကငါအတွက်အစင်သင်းရှိပြီလားမရှိသေးဘူးလားသိဖို့အတွက်တော့အခုဘာလုပ်ပြီလဲဆိုအငယ်6မှာအငယ်ရှစ်မှာ
မြေနာပေါ်မှာရေကုန်သည်မကုန်သည်ကိုသိခြင်းကဂျိုးတကောင်ကိုလွတ်ပြန်လေဤအားလုံးပြောကြည့်အောင်ဂျိုးငတ်အားလုံးပြောကြည့်အောင်ဂျိုးငတ်ရေလွှမ်းမိုးခြင်းပြီးပြီလားမပြီးသေးဘူးလားကဘာပေါ်မှာဖြစ်နေတဲ့ပြဿနာတွေကိုပြီးတော့မှာဗလားမပြီးသေးဘူးလားကဘာပေါ်မှာအခုကဘာကာလရောက်လာပြီလဲအခုကနောက်ဆုံးတော့ကာလလားခရစ်တော်ဘယ်တော့ကြွတော့မှာလဲဟုတ်အခုကာလကငါတို့သတိထားဖို့လိုလာပြီလားအခုကာလငါတို့ဘာပြင်ဆင်ရမှာလဲအခုကာလငါတို့ဘာစောက်ဖို့လိုလဲဒီချိန်မှာဘာလုပ်ဖို့လိုလဲဆုံးဖြတ်ချက်တွေချရတော့မယ်မကြခင်နောအေးကသင်္ဘောတကားဖွင့်ပြီးအပြင်ထွက်ခြင်းပြီးနောအေးကမကြခင်မှာဘဝအတိတ်ထဲကိုသွားခြင်းပြီးသူ့ရဲ့ဘဝအတိတ်ကိုသွားဖို့ဆုံးဖြတ်ချက်တွေအားလုံးအတွက်တိဖို့အတွက်သူဘာကိုလွတ်လိုက်လဲဆိုတော့ဂျိုးငတ်ကိုလွတ်လိုက်တယ်တင်ဘဝရဲ့လာမယ့်ကာလအတွက် instruction တွေ instruction တွေ direction တွေအားလုံးဟာဂျိုးငတ်ရှိရပဲလာမယ်ကြီးအားရှိရမလာရအောင်တင်ဘဝဆက်လက်လျှောက်လန်းရမယ့်အရာခက်သိမ်းအတွက်တင့်ကိုလမ်းညွန်ဖို့က Facebook မဖြစ်ရအောင်တင့်ကိုလမ်းညွန်ဖို့ကကဘာပေါ်မှာရှိတဲ့သတင်းတွေမဖြစ်ရအောင်ဟဲ့ဒီသတင်းတွေကဘာဖြစ်နေပြီဟိုကဘာဖြစ်နေမဟုတ်ဘူးငါတို့နားထောင်အောင်မှာမိုးရွာသေးလားမရွာသေးလားပင်လယ်ကဘလို့ကျန်းနေလဲထက်ငါ့ကိုကြီးအပ်ငါ့ကိုဂျုံးငတ်ဘာပြောမလဲငါ့ကိုဂျုံးငတ်ကဘာသတင်းလာပေးမလဲဟေးဂျုံးငတ်ကို तू ဘာလုပ်တော့လဲဂျုံးငတ်ကိုစပြီးတော့အော်ဖျားရှင်ရဲ့ဝိညာဉ်တော်ဂျုံးငတ်ဆိုတာဖျားရှင်ရဲ့ဝိညာဉ်တော်ပဲတန်ရှင်သောဝိညာဉ်တော်ကျွန်တော်ဘုရားကိုဥဆောင်ပါဂျုံးငတ်ကိုဥဆောင်ခိုင်းတယ်နောအေးရတန်ရှင်သောဝိညာဉ်တော်ကိုဥဆောင်ခိုင်းတယ်နောအေးရသူ့ရဲ့သင်္ဘောဘယ်ဆက်သွားရတော့မလဲကျွန်တော်သင်္ဘောတွေကဘယ်အချိန်အပြင်ထွက်ရမှာလဲကျွန်တော်ဘယ်တော့မြေကြီးအစ်စ်ကိုကျွန်တော်6လောက်ချရမှာလဲအပြင်မှာပြဿနာတွေပြီးသွားပြီလားရေလွှမ်းမိုးခြင်းကပြီးသွားပြီလားအဲ့ဒီရေလွှမ်းမိုးခြင်းပြီးပြီလားမပြီးဘူးလားဟာငါပတ်ဝန်းကျင်မှာတော့ရေရှိသေးလားမရှိသေးဘူးလားသိနိုင်ပေမဲ့ဟိုးဘက်ကမိုင်100လောက်မှာဟိုးဘက်ကမိုင်200လောက်မှာဘာတွေဖြစ်နေလဲမိုင်1000လောက်မှာဘာတွေဖြစ်နေလဲမြေကြီးညက်နာအရရမှာဘာတွေဖြစ်နေလဲအင်တာနက်စနစ်ရှိရှိမရှိရှိအိုးသတင်းတွေကြားရတော့မကြားရတော့ဟိုဘာ application မှာရှိရှိမရှိရှိဂျိုးငတ်ရှိတဲ့ရင်သတင်းတွေကြားနိုင်သေးတယ်တန်ရှင်းသောဝိညာဉ်တော်ရှိရင်သတင်းတွေကြားနိုင်သေးတယ်ဖျားရှင်ရဲ့ဝိညာဉ်တော်နဲ့တွားတဲ့ညီကိုမောင်တို့မှာအားလုံးဟာဖျားရဲ့ဖျားသခင်ထံကလာတဲ့ information တွေကြားနိုင်တယ်ဒါကြောင့်သင်ဟာအခုကဘာမှလူတွေဘာပြောနေလဲသတင်းကိုနားထောင်မှာမဟုတ်ဘူးဂျိုးငတ်ရဲ့သတင်းကိုနားထောင်မှာ hallelujah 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 ငါမှာဂျိုးငတ်ရှိတယ်အားလုံးပြောငါမှာဂျိုးငတ်ရှိတယ် amen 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 ငါမှာဂျိုးငတ်ရှိတယ်နောက်ဆုံးသောကာလမှာနှုတ်ကပတ်တော်ခေါင်းပါလာမယ်ဒါပေမဲ့ဘုရားရှင်ဟာနောက်ကာလဆိုတာနောက်ဆုံးသောကာလနောက်ကာလလူမျိုးတကာတို့ပေါ်တော့ငါဤဝိညာဉ်ငါတော်လောက်မယ်သင်တို့ရဲ့သားသမီးတို့ဒီ prophet ညံနဲ့ဟောကြားလိုက်မယ်သင်တို့ရဲ့သားသမီးတို့ဒီစာအုပ်ကြည့်ပြီးဟောကြားလိုက်မယ်မပြောဘူးသင်တို့ရဲ့သားသမီးတို့ဒီ prophet ညံနဲ့ဟောကြားလိုက်မယ်ဘာဖြစ်လို့လဲဝိညာဉ်တော်တော်လောက်မယ်အဲ့ဒီခါကျရင်ဘုရားအတန်နဲ့တို့တရားဟောကြားတော့မယ်နောက်ဆုံးသောကာလမှာဘုရားကဘာလုပ်မလဲဆိုတော့ in the last day I will pour out my spirit on all flesh ငါရဲ့ဂျိုးငတ်ငါရဲ့ဝိညာဉ်တော်ယေရှုအပေါ်မှာပဲသွန်လောင်းမှာမဟုတ်တော့ဒလောကလုံးအပေါ်မှာသွန်လောင်းမယ်အဲ့ဒီအခါကျရင်လူတွေဟာလူတွေကအခုချိန်မှာစာအုပ်တွေဆိုအင်တာနက်တွေအခက်ခဲတွေအမျိုးမျိုးရှိနေပဲနောက်ကာလမှာဖျားနဲ့တင်တိတ်ရင်းနှီးနှောတဲ့အခါမှာတင်းရဲ့နောက်ဆုံးသောကာလဟာနောအေးလိုပဲဂျိုးငတ်ရဲ့ direction နဲ့တင်သွားမယ်ဂျိုးငတ်ရဲ့အတန်နဲ့တင်သွားနော်ဤရဒီရေလွှမ်းမိုးခြင်းကိုငါဘယ်လိုကြော်သွားမလဲဒီရေလွှမ်းမိုးခြင်းကိုငါဘယ်လိုအောင်မြင်မလဲဂျိုးငတ်ရဲ့ငါအတန်သူဘာလုပ်လိုက်လဲနော်ဤဂျိုးငတ်ကိုသူလွှတ်လိုက်တယ်မာသဲခန်းကြီး3မှာငွေ16လောက်မှာယေရှုခရစ်တော်ဟာယော်ဒန်မြစ်မှာဗက်ပတိဇံခံတဲ့အခါမှာဂျိုးငတ်ကယေရှုခရစ်တော်ရဲ့အပေါ်မှာဇန်လာတယ်ဝိညာဉ်တော်ဒီဂျိုးငတ်ကဲ့သို့ယေရှုခရစ်တော်ပေါ်မှာယက်နာတော်မူတယ်အဲ့ဂျုံငတ်ရနားတဲ့အချိန်မှာဤသူကငါနှစ်သက်မြတ်လို့ရငါ့ကြီးချစ်သားပဲဒီကောင်းငင်အတန်လာတယ်။ကောင်းငင်အတန်လာတယ်။ဂျုံငတ်ဟာဝိညာဉ်တော်ပုံဆောင်ပါတယ်။ဒီနေ့သင်ဟာတင်းမောအပြင်မှာဘာတွေဖြစ်နေလဲ။ရှိသမျှ system တွေအကုန်လုံး shut down ဖြစ်သွားပြီ။နော်ဤသူကြားနေကြသတင်းစာတွေလည်းမရှိတော့။နော်ဤမှာကြားနေကြသတင်းတွေဘာမှမရှိတော့။တော့ဒီမှာမျောလင်းစရာတခုပဲရှိတယ်။ဟိုးဘက်ကမိုင်200လောက်မှာဘာဖြစ်နေသေးလဲ။ဟိုးဘက်ကမိုင်1000လောက်မှာဘာဖြစ်နေသေးလဲ။တော့အေးမှာကြားနိုင်တဲ့နီလန်တခုရှိသေးတယ်။အဲ့ဒါဂျိုးငတ်ကိုသူဘာလုပ်လိုက်လဲဆိုတော့သူ့ရဲ့တင်မောတွေကနေလွှတ်လိုက်တယ်။ဟာလေလုယာ။တော့အေးကဘာဆုံးဖြတ်ချက်ချလဲ။ငါဂျိုးငတ်အတန်နားထောင်မယ်။ငါဝိညာဉ်တော်ရဲ့အတန်ကိုနားထောင်မယ်။ငါဒီတင်မောရဲ့အပြင်ကိုဘယ်နေ့ထွက်လို့ရမလဲ။ငါဂျိုးငတ်ကိုငါကြည့်မယ်။
ဒီချိန်မှာသင်ကြည့်ရမှာဝိညာဉ်တော်ပဲဒီချိန်မှာဝိညာဉ်တော်ဘာလုပ်နေလဲဝိညာဉ်တော် movement ဝိညာဉ်တော်ကငါ့ကို signal မပြမချင်းကဘာမှမလုပ်ဘူးဝိညာဉ်တော်ကငါ့ကို signal တစ်ခုခုပြမှငါခြေလှမ်းလှမ်းမယ်ဟုတ်တယ်ငါ့အတွက် new arc ရှိတယ်ငါ့အတွက် new ground ရှိတယ်ဒါပေမဲ့ငါဒီမြေကြီးအစ်စ်ကိုဝိညာဉ်တော်ကငါ့ကို signal မပြမချင်းကမနေဘူးဝိညာဉ်တော်ကငါ့ကိုဒီလုပ်ငန်းကို signal မပြမချင်းကခြေလှမ်းမလှမ်းဘူးဝိညာဉ်တော်ကငါ့ကိုဒီ mission ကို signal မပြချင်းကမသွားဘူးဝိညာဉ်တော်ကငါ့ကိုဒီတိုင်းနေဆိုငါဒီတိုင်းဆက်နေမယ်ငါအဓိကငါအတန်နားထောင်မှာတန်ရှင်းသောဝိညာဉ်တော် hey ကြီးအမင်းတန်ခါနားမထောင်နိုင်ငါဝိညာဉ်တော်အတန်အောင်နားထောင်ပါငါကြီးအအတန်အောင်နားမထောင်နိုင်ငါတန်ရှင်းသောဝိညာဉ်တော်ရဲ့အတန်အောင်နားထောင်မယ် hallelujah hallelujah ဂျုံးငတ်ဖြစ်ပါစေသင်ဘဝရဲ့အတန်ဟာဂျုံးငတ်ပဲဖြစ်ပါစေသင်ဘဝရဲ့နေလိလာနေတဲ့အတန်ဟာဂျုံးငတ်ဖြစ်လာပါစေခိုရဘရှန်ဒရဘခိရဘဟာစန်တရဘယာ hallelujah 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 အားလုံးရဲ့ဘဝမှာဂျုံးငတ်ရှိတယ်အားလုံးရဲ့ဘဝမှာဂျုံးငတ်ရှိတယ် amen ဂျုံးငတ်ရှိတယ် hallelujah အဲ့ဒီဂျုံးငတ်နဲ့သင်ဘလို encounter ဖြစ်နိုင်တယ်ဘဝဦးချမ်းကိုခဏထားလိုက်ပြန်သွားမယ်ဒီမှာကျွန်တော်အားလုံးပဲရှောလမုန်အခန်းကြီး1ရှောလမုန်အခန်းကြီး1ရှောလမုန်တခြင်းအခန်းကြီး1အခန်းငယ်14မှာရှောလမုန်တခြင်းအခန်းကြီး1အငယ်14ဒီနေ့မှာသင်ဟာဂျုံးငတ်အတန်နားမထောင်ရင်စိုးရိမ်စိတ်တရားသင်ဘဝမှာလွှမ်းမိုးလာလိမ့်မယ်အငယ်ဆလေးကိုဖျက်အောင်တောင်ပေါ်၌ခိုးလုံရာကြောက်ကြားတွင်ရှိသောငါ့ဂျုံးငတ်သင်မျက်နှာကိုမြင်ပြစေသင်စကားတန်ကိုလည်းကြားပြစေသင်စကားတန်သည်ချို၏သင်မျက်နှာလည်းလှ၏ဘာလို့ရေးထားလဲငါ့ဂျုံးငတ်ငါအတန်ကြားကျင်နေတဲ့ဒီဂျုံးငတ်ကိုဘယ်နေရာမှာသူသွားရှာလဲဆိုတော့တောင်ပေါ်၌ခိုးလှုံရာကြောက်ကြတယ်အဲ့ဒါ highlight လုပ်ထားပါခိုးလှုံရာကြောက်ကြဂျုံးငတ်ကိုတချို့ကပို့ပေါ်တယ်နဲ့တွေ့မယ်တဲ့အဲ့ဒီဂျုံးငတ်ရဲ့ anointing ကိုအဲ့ဒီဂျုံးငတ်ရဲ့ manifestation ကိုလွယ်လွယ်နဲ့မြင်ရမယ်တဲ့အဲ့ဒီဂျုံးငတ်ကတောင်ပေါ်၌ခိုးလုံရာကြောက်ကြမှာရှိတယ်အင်္ဂလိပ်စကားလုံးနဲ့ပြောရင် secret place secret area not public secret place ကျောင်းယေရှုခရစ်တော်ကဆုတောင်းရင်သင်တို့က secret place ကိုလာရမယ်လို့ပြောတယ်အခန်းတကားကိုပိတ်ပြီးတော့ငါခမဲတော်ရှိမှာဆုတောင်းရမယ်လို့ပြောတယ် secret place secret place မှာများများနေတတ်တဲ့သူတွေ private ဆိုတဲ့လုံးဝလူသူမသိဖျားနဲ့ပဲတကယ်တွေ့မဲ့နေရာမျိုးဖျားနဲ့မြန်မြန်အချိန်ယူတိုင်းနဲ့တူတယ်ဝိညာဉ်တော်ကအဲ့နေရာမှာပဲတွေ့နိုင်သူ့ရဲ့ manifestation သူ့ရဲ့ထင်ရှားခြင်းဖျားနဲ့ encounter ဖြစ်ခြင်းနဲ့ညီကိုမောင်မများလောကမှာပဲဟေးဟာနေနေတဲ့ဘဝကျွန်တော်တို့တော့အဲ့ဓာတွေကိုကျွန်တော်တို့ခွာနိုင်ဖို့တော့လိုတယ်နောအေးလိုပဲအားလုံးကတော့ပျက်စီးနေပြီအဲ့တော့အိမ်မူကဘုရားသခင်ရဲ့စိတ်တော်နဲ့တွေ့တော်သူဖြစ်တယ်။နော်အိယာ secret place နော်အိယာဘုရားနဲ့တွေ့လာမိမိအမျိုးတိုင်းစုံလင်တော်သူဖြစ်တယ်။ဘုရားစကားပြောတဲ့အခါနော်အိကိုပြောတယ်။နော်အိပါလို့ဘုရားနဲ့စကားပြောတယ်။ဘုရားနဲ့အချင်းယူတယ်။ဘုရားရေလွန်မိုးခြင်းလာနော်အိရေလွန်မိုးခြင်းလာတော့မယ်။နော်အိဒီပြဿနာတွေလာတော့မယ်။နော်အိက prophet ဖြစ်တယ်။ဘုရားတန်ကြားဖြစ်လာတော့မယ့်အရာတွေ prophet ကြိုပြုတယ်ဒါပေမဲ့အဲ့ဒီဂျုံးနှက်နော်အေးကရေလွမ်းမိုးခြင်းဘယ်တော့ပြီးမလဲလဲဂျုံးနှက်ကိုပဲသူကနားထောင်နေဂျုံးနှက်ရဲ့အတန်ကိုပဲသူစောင့်နေအဲ့ဂျုံးနှက်ကအဲ့ဒီဂျုံးနှက်က secret place private area တွေမှာကျွန်တော်သူနဲ့ encounterသူမျက်မှောက်တော်ထဲမှာကြကြစိမ့်နိုင်ပြီးတော့သူမျက်မှောက်တော်ထဲမှာကြကြနေနိုင်တယ်နှစ်မိနစ်လောက်ဆိုအိမ်ငိုက်သွားမှမဟုတ်ဘူးနာယီနဲ့ချီနာယီနဲ့ချီကြကြနေနိုင်တယ်သူ့ကိုကိုယ်ရတာပြောတယ်ဝိညာဉ်တော်နဲ့ဝိညာဉ်တော်နဲ့မိသားစုဖွဲ့ရတာပြောတယ်ကြကြဖွဲ့ရတာလည်းပြောတယ်ဝိညာဉ်တော်နဲ့အတူတူနေခြင်းနဲ့အတူတူနေခြင်းနဲ့
အတူတူနေခြင်းနဲ့ဝိညာဉ်တော်ကိုရောနဲ့အတူအတူတူနေခြင်းနဲ့အတူတူနေခြင်းနဲ့အတူတူနေခြင်းနဲ့ဝိညာဉ်တော်ကိုရောနဲ့အတူဝိညာဉ်တော်နဲ့ကျွန်တော်တို့ကဘာလုပ်ချင်တာလဲရေးလေရေးလေရေးလေကျွန်တော်တို့စကားပြောခြင်းသူနဲ့ပဲအတူတူနေခြင်းအဲ့ဒီအရာတာအဲ့ဒီ feeling ကိုသင်ဘာဖြစ်လာလဲဆိုတော့ချစ်တက်လာပြီမျက်နှာထားတက်လာပြီကျွန်တော်တို့ဟာတန်ရှင်းသောဝိညာဉ်တော်နဲ့ကြကြနေတက်သွားရင်ခိုးလုံရကြောက်ကြမှာရှိသောဂျိုးငှက်တင့်အတန်ငါကြားပြရစေတင့်မျက်နှာငါတွေ့ပြရစေ Holy Spirit we love you Lord let me see you face to face ဘာဖြစ်တာလဲခိုးတော့ကျွန်တော် face to face တွေ့ပြရစေHoly Spirit, I love you, Lord. Hallelujah. Let me see you face to face. ကျွန်တော်ဝိညာဉ်တော်ဘာဖြစ်တာလဲ?ကောင်းကြီးပေးဖို့တွေ၊ချီးမြောက်ဖို့တွေ၊မျက်နှာသာပေးဖို့တွေတောင်းဖို့မဟုတ်တော့ဘူး။အဲ့ဒီခိုးလုံရကြောက်ကြောက်လာတာဟာသူ့မျက်နှာကိုမြင်ပါရစေ။သူ့အတန်ကြားပါရစေ။ Hallelujah. I love, I love. ကျွန်တော်ဘာဖြစ်နေလဲ?ဟာ I love your presence ကျွန်တော်သူတခုချက်အဲ့ဒီနေရာမှာတင်ကြကြနေတတ်ဖို့လိုတယ်အာမင်အကျောင်းအားလုံးကျမ်းစာလေးကိုတစ်ခေါက်လောက်ပြန်သွားရအောင်ကဘာဦးကျမ်းကိုအခန်းကြီး၈အကဘာဦးကျမ်းအခန်းကြီး၈အခန်းငယ်၉မှာပြန်ဖတ်ရအောင် sorry ၈ကိုပြန်ဖတ်ရအောင်အခန်းကြီး၈အငယ်၈တပံမြေမျက်နာပေါ်မှာရေကုန်ဒီမကုန်ဒီကိုတိခြင်းကဂျိုးတကောင်ကိုလွတ်ပြန်လေဤအငယ်ကိုမှာမြေတပြင်းလုံး၌ရှိသေးသောကြောင့်ဂျိုးဒီခြေဖြစ်နင်း၍အမောဖြေစရာကိုမတွေ့သဖြင့်နောအေးရှိရာတင်မောသူပြန်လာလေဤအဲနောယူအကြောင်းလာကြတယ်နောအေးဒီလည်းလက်ကိုဆန့်၍ကျိုးကိုကန်ယူပြီးနေမိမိနေရာတင်မောတဲ့သူအတွင်းနေဤနောက်တဖန်ခုနှစ်ရက်နေပြီးမှထို့ကျိုးတင်မောတဲ့ကလွတ်ပြန်ဤဘယ်နေ့ပြန်ဆောင်လဲခုနှစ်ရက်ပြန်ဆောင်တယ်အဲ့ဒီခါမှာအငယ်၁၁မှာညာဦးအချိန်လိုက်ကျိုးသည်နောဤထံသို့ပြန်လာ၍ဒီတကံတော့ပြန်လာပြီမိမိစိတ်ယူသောတန်လွင်ရွက်ကိုမိမိနှုတ်သည်ဖြစ်ဆောင်ခဲ့သောကြောင့်ဘာကိုယူလာပြီလဲတန်လွင်ရွက်ကိုယူလာပြောကြည့်အောင်တန်လွင်တန်လွင်ဆိုတာကကျမ်းစာထဲမှာဘာကိုပုံဆောင်လဲဆိုတော့တန်ရှင်းသောဝိညာဉ်တော်ရဲ့ဗိသိက်ခြင်းပုံဆောင်တယ်တန်လွင်အရွက်ကိုဂျိုးငှက်ကကိုက်လာတယ်အရိပ္ပယ်ကပါလဲဆိုတော့မြေကြီးပေါ်မှာရေကုန်ကြောင်းနောအေးတိလေအငယ်ဆက်နှစ်မှာရေးထားတယ်အရိပ္ပယ်ကပါလဲနောအေးကိုအဖြေပေးတာနောအေးမြေကြီးပေါ်မှာရေကုန်သွားပြီနောအေးပါတိဝိုင်လေငါတင်မောအပြင်ဖတ်လို့ရပြီဟာလေလုယာငါတင်မောရဲ့အပြင်ကဆတ်ထွက်နောအေးရဲ့အတန်ကဘယ်ရလာလဲနောအေးဘသူအတန်အောင်ဆောင်လဲဂျုံးငှက်ရဲ့အတန်အောင်ဆောင်တဲ့ဟောဒီနေ့ဟိုဟာလုံးမယ်ဒီဟာလုံးမယ်ဟာလုံးရင်ကောင်းမလားဒီဟာလုံးရင်ကောင်းမလားအရန် confuse ဖြစ်နေတယ်အရန်ရှုပ်ထွေးနေတယ်အရန်အထဲမှာစိုးရင်စိတ်တွေများတယ်ကြောက်ရွံ့စိတ်တွေအရန်များတယ်ဘာကြောင့်လဲဂျိုးငှက်အတန်နားမထောင်လို့တန်ရှင်းသောဝိညာဉ်တော်အတန်နားမထောင်လို့ကျွန်တော်တို့ကြောက်နှံ့နေရတာတန်ရှင်းသောဝိညာဉ်တော်အတန်နားမထောင်တဲ့အခါမှာရှုပ်နေတယ်အထဲထဲမှာဘုရားသခင်ကြီးငါတို့အားကြောက်တတ်သောသဘောကိုပေးတော်မူသည်မဟုတ်ချစ်တတ်သောစိတ်ရှင်းလင်းသောစိတ်တကူပါတဲ့စိတ်ကိုပေးတယ်ဘာပေးလဲရှင်းလင်းတဲ့သဘောကိုပေးတယ်ကြောင်ထဲမှာရှုပ်เสียအကြောင်းမရှိဘူးကြောက်နေเสียအကြောင်းလည်းမရှိဘူးရှင်းနေတာပဲဘဝမှာဘာကြောင့်လဲဂျိုးငှက်အတန်ကိုနားထောင်လို့သင်ဟာတန်ရှင်းသောဝိညာဉ်တော်ရဲ့အတန်ကိုနားထောင်ရင်သင်ဒီကာလမှာသင်အေးဆေးပဲဝမ်းမြောက်နေပဲငြိမ်သက်ခြင်းရနေပဲရှုပ်ထွေးပြီးတော့ဖြည့်ဆည်းမှုတွေများပြီးတော့စိုးရိမ်ပြီးတော့လန့်ဖြန့်နေတဲ့တတတာသင်မှာမရှိဘူးဒီဂျိုးငှက်ကမြေကြီးပေါ်မှာရေကုန်တဲ့လက္ခဏာကိုနောအီကိုလာပြတဲ့အချက်အဲဒီခါမှာအခန်းငယ်17ကိုဖတ်ရအောင်ညာဦးချိန်၌ဂျိုးဒီနောအီထံသို့ပြန်လာ၍
မိမိစိတ်ယူသောတန်လျာကိုမိမိနှုတ်ဖြင့်ဆောင်ခဲ့သောကြောင့်မြေကြီးပေါ်မှာရေကုန်ချောင်းကိုနောအီတိလေအငဲ30မှာ9ရက်နေပြီးမှပရမတ်တခါဂျုံငတ်ကိုလွှတ်လိုက်တယ်။ဘာလက္ခဏာမှမသိရဘာမှမသိရနောအီအဖြေမသိရဒါပေမဲ့9ရက်အကြာမှာနောအီအဖြေသိရပြီ။တခါတခါမှတင်တန်ရှင်သောဝိညာဉ်တော်ထံအတန်ကြားခြင်းနဲ့ဒီနေ့မကြားဒီကာလအဖြေသိခြင်းနဲ့မသိရတင်းထဲမှာရှုပ်နေတယ်ဘာဆက်လို့ရင်ကောင်းမလဲရှုပ်နေအဲ့ဒါအကောင်းဆုံးကဘာပဲလဲဒီလားအဲ့ဒါ waiting upon the lord ဖျားသခင်ကိုမျော်လင့်တော်သူတို့မူကအားပြေးကြတယ်ဖျားမျက်မှောက်တော်မှာဘာလို့ဖို့လဲစိတ်နာဖို့ပဲအကလာဖျားဘက်ကဘာလက္ခဏာမှမပြရင်အတိတ်ပဲကဘာမှမလုပ်နိုင်လို့ပြောတာအရင်တကြွကြာမလို့ဒါပေမဲ့ waiting upon the lord ဖြစ်ရမယ်ဖះမမျောပဲတချို့ကဘာဖះကဘာလက္ခဏာမှမပြောက်ဘာမလို့ဆိုဖះနဲ့တခါမှစကားမပြောမိတာတော့မဖះနဲ့အချိန်ပြူတာတော့မလုံးနဲ့ပေါ့နော်နှုတ်ကပတော့နားမထောင်စင်ချင်းကြုံချမ်းစာဖတ်တခုမှမရှိပဲနဲ့ဖះသခင်ဘာမှမပြောလို့ဆိုပြီးတော့အဲ့လိုတော့မလုံးနဲ့ပေါ့နော်အီဂျိုးငတ်ကိုလွတ်လိုက်တယ်ဂျိုးငတ်ကဘာလုပ်လာလဲလက်ချီးပလာနဲ့ပြန်လာတယ်ဘာမှနော်အီကိုဘာတရင်မှမတည်လာပြီနော်အီနည်းနည်းစိတ်သက်ကြသွားငါတီးခွင့်မရတာလေဒါပေမဲ့နော်အီနောက်ခွန်ရက်အကြာဂျိုးငတ်ကိုပြန်လွှတ်လိုက်တယ်အဲ့ဒီဂျိုးငတ်ကခွန်ရက်အကြာမှာတော့ညာတွင်ချင်းပြန်လာတယ်ညာတွင်ချင်းပြန်ရောက်လာပြီးတော့နော်အေးကိုတန်လွင်ရွက်ကလေးယူလာပြီးတယ်နော်အေးတဲ့ရေကြီးပေါ်မှာရေမရှိတော့ဘူးတဲ့ဟာလေလုယာဘာလဲဆိုလို့ရှိရင်ဒီပြဿနာကြီးပြီးသွားပြီဒီအမောင်ကာလကြီးကုန်ပြီတဲ့ဒီအမောင်ကာလကြီးပြီးသွားပြီလာပြီးတော့နော်အေးကိုဘာလုပ်လိုက်လဲနော်အေးကိုတည်င်းစကားလာပြောတယ်အဲ့ဒီတည်င်းစကားကိုနော်အေးတီးဖို့အတွက်ခွန်ရက်ဆောင်ခဲ့ရတယ်ဆုမတောင်းလားတောင်းတယ်ဝိညာဉ်တော်အတန်နားမထောင်ဘူးလားနားထောင်တယ်ဖျားရှင်မှာအစာမရှောင်ဘူးလားရှောင်တယ်အချိန်မယူဘူးလားယူတယ်ဒါကြလေကြလို့ရှိရင်ဂျိုးငက်ကလာတော့လာတယ်ဘာလက္ခဏာမှမပါပဲလာတာဒါကြလေကြရင်ကျွန်တော်လည်းဖျားသခင်ကိုဆောင်တယ်ဘာယူပါယုံမှမပေးဘူးworship ပဲလုပ်ပြီးပြီးသွားတယ်။ခါလေကြလို့ရှင်တချင်းနေဆိုအာဘရာကာပါရှိခါရာဘဖျားနေအချိန်ယူဘာဖွင့်ပြချက်မှမပါဘူး။သူ့ကိုပဲကိုးကွယ်ပြီးပြီးသွားတယ်။ခါတစ်ခါမှကျွန်တော်တို့ဟာ worship နဲ့ပဲပြီးသွားတဲ့နေ့ရက်တွေရှိတယ်။သူ့ကိုချီးမွမ်းပြီးပြီးသွားတဲ့နေ့ရက်တွေပဲရှိတယ်။ဒါပေမဲ့ waiting upon the lord သူ့မျက်မှောက်တော်မှာဆက်ပြီးစောင့်နေပါ။သူ့ကိုဆက်ပြီးချစ်နေပါ။သူ့ကိုယေရှုတော်ဆက်ပြီးချီးမွမ်းပါ။အရာရာ၌ယေရှုတော်ကိုချီးမွမ်းခြင်းနဲ့တကွဆုတောင်းပတနာပြုတော်အပြင်သင်တို့တောင်းပန်လို့တော်အရာများတို့ဖျားသခင်အားကြားလျှောက်ကြလို့အရာရာမှာယေရှုတော်ချီးမွမ်းခြင်းနဲ့တကွသူ့ကိုဆက်ပြီးတော့ waiting upon the lord မကြခင်မှာနော်အေးတော်မှာခொနှစ်ရက်ဆောင်ရတယ် hallelujah hallelujah ဒါကြောင့်ယေကုံမောင်တော်မများသင်ဒီနေ့စောင့်နေရတယ်ဆိုရင်သင်လမ်းလွဲနေတာမဟုတ်ဘူးသင်မှားနေတာမဟုတ်ဘူးသင်မှန်တဲ့နေရာမှာရောက်နေတယ်သင်မှန်တဲ့ location နဲ့ကိုသင်ရောက်နေတယ်ဖျားနဲ့တင်အချင်းယူရဲဆိုရင်တင်မှန်ကန်သော location နဲ့တင်ရောက်နေတယ်။ hallelujah အနော်အီရခொနှစ်ရက်အချင်းကြာမှပဲအဖြေတည်ရတယ်။အဲ့တော့နော်အီရှိကိုဒီဂျိုးငတ်ကလာတဲ့အခါမှာအငယ်ဆက်နှစ်မြေကြီးပေါ်မှာရေကုန်ချောင်းကိုနော်အီတိတည်းတဖန်ခொနှစ်ရက်နေပြီးမှထိုဂျိုးကိုလွတ်ပြန်ဤ။ဒါနဲ့ခொနှစ်ရက်ပြန်ပြီးတော့ဂျိုးငတ်ကိုတင်ထားသည်။ဒါနဲ့အဲ့ဒီအချင်းမှာပြန်လွတ်တဲ့အခါမှာနောက်တဖန်ဂျိုးသည်မပြန်မလာနေဤ။အခုဒီဂျိုးငတ်ကတင်မောကိုပြန်လာလားမလာတော့တင်မောကိုပြန်မလာတော့လာတော့ကတော့ဘာကြိုက်ပြီးလာလဲဆိုတော့တန်လွင်ရွက်ကိုကြိုက်ပြီးလာအားလုံးမကြောက်တန်လွင်ကဘာကိုပုံဆောင်လဲဗိသိက်ချင်းပုံဆောင်လဲနော်အေးကတင်မောအပြင်ထွက်ရမလားမထွက်ရဘူးလားသူဘာကိုစောင့်နေဆိုတော့ဗိသိက်ချင်းကိုစောင့်ဘိတ်သိမ့်ချင်းသူ့ရှိကိုမရောက်လာမချင်းသူနေဒီတိုင်းပဲဆက်နေတယ်။သင်လဲဒီနေ့သင်ရဲ့ဒီနေ့သွားမှာ anointing နဲ့ဖြစ်တယ်။ hallelujah သင်ဒီနေ့သွားမှာ anointing နဲ့ဖြစ်တယ်ဘိတ်သိမ့်ချင်းနဲ့ဖြစ်တယ်။ဘိတ်သိမ့်ချင်းကိုဂျိုးငတ်ကမကြိုက်လာမချင်းကျွန်တော်ဘုရားကိုဒါကြောင့်ယေရှုကဒီလိုပြောတယ်။သင်တို့ပေါ်သူတန်ရှင်းသောဝိညာဉ်တော်စင်တတော့ကတင်းတို့ဒီတကိုးခရရွေယေရုရှလင်ကနေစပြီးယူရာပြည်ရှမာရိပြည်မြေကြီးဆွနဲ့ငါဤတက်တည်ဖြစ်ကြတယ်တင်းတို့ဒီကောင်းကင်ကတကိုးကိုမခံမိတိုင်အောင်ယေရုရှလင်ကမထွက်ပေးနေရမယ်နော်ဤတင်းမော်တွေကမထွက်ဘူးဘာဖြစ်လို့လဲဆိုတော့တန်လွင်စီမလာသေးလို့တန်လွင်ဘိတ်သိမ့်မလာသေးလို့ဘိတ်သိမ့်တကိုးကောင်းကင်တကိုးမရသေးတဲ့အတွက်နော်ဤတင်းမော်တွေကမထွက်သေးဘူးဟာနဲ့နော်ဤခုဘာဖြစ်ပြီလဲဆိုတော့ဒီပြဿနာကြီးဒီရေလွှမ်းမိုးကြီးကိုသူ break through လုပ်ဖို့အတွက်သူဘာစောင့်နေလဲသူဘိတ်သိမ့်ချင်းစောင့်နေဒီရေလွှမ်းမိုးချင်းကြီးကိုသင်ကြော်လွားနိုင်ဖို့အတွက်သင်ဒီနေ့ဘာစောင့်ဖို့လိုတာလဲဘိတ်သိမ့်ချင်းစောင့်ဖို့လိုနေတာ
အဲ့ဒီဘိတ်သိမ့်ချင်းကိုဂျိုးငှက်ကမတည်လာမချင်းနော်အေးဘာမှမလုပ်ဘူးအဲ့ဒီဘိတ်သိမ့်ချင်းကိုစောင့်နေတယ်သူအဲ့ဂျိုးငှက်ကလည်းဘိတ်သိမ့်ကိုတည်လာတဲ့အခါမှာဘယ်နေရာကနေတည်လာလဲဆိုတော့ဗဇက်ကနေကြိုက်ပြီးတည်လာတယ်ဒီနေ့တန်ရှင်းသောဝိညာဉ်တော်ရဲ့အတန်ကိုများများနားထောင်ပါဘုရားရှင်ရဲ့အတန်ကိုကြားနိုင်မယ့်နှုတ်ကပတ်တော်ကိုများများဖတ်ပါဘိတ်သိမ့်ချင်းကဒီတည်းကနေခုံထွက်လာမယ်ဘိသိက်ချင်းကိုဒါကိုကျွန်တော်တို့များများဆင်ခြင်းထိုကျမ်းစာရှိသမျှဟာလေလုယာဒီကျမ်းစာရှိသမျှအားလုံးငါ့ကြုံမောရှိကိုမှားထားတဲ့ပညတ်တိကျမ်းစာရှိသမျှအားလုံးကိုနေညာမပြတ်ကြည့်ရှုဖတ်ယူရမယ်တို့ပြုလို့သင်ဟာအကြံထားမြောက်အောင်မြင်လိမ့်မယ်ဒါကိုများများဖတ်ဘာလို့ဆိုအဲ့ဒီကနေ anointing season လာလိမ့်မယ်သင်ပေါ်မှာဘိသိက်ချင်း season လာလိမ့်မယ်ဂျိုးငတ်ကနှုတ်ကနေကြိုက်တာလေဘိသိက်ချင်းကိုအဲ့ဒီဘိသိက်ချင်းသင်ပေါ်မှာဒီနေ့ season ပါစေဒီနေ့နှုတ်ကပတ်တော်နားထောင်တဲ့ညီကောင်မောင်တို့များပေါ်မှာတန်ရှင်သောဝိညာဉ်တော်ရဲ့ဘိတ်သိမ့်ခြင်းစီးစင်းပါစေ။ဘုရားရှင်အတန်ကိုများများနားထောင်ရမယ်။သူ့အတန်မှာများများအချိန်ယူရမယ်။ဟာလေလုယာ။ဟာလေလုယာ။ဘုရားရှင်ရဲ့အတန်သိအရေးကြီးတယ်။အဲ့ဒီဘိတ်သိမ့်လည်းရလေရအောင်။နော်အေးရ။သူ့မိသားစုပြောရင်ဟေးအားလုံးထတော့။ခုနှစ်ရက်သူပြန်နေသေးတယ်။ခုနှစ်ရက်တော့သူပြန်နေတယ်။ဘိတ်သိမ့်ရပြီတဲ့အချိန်မှာမိသားစုပြောငါတို့ပြင်ဆင်ရတော့မယ်။ငါတို့အပြင်မှာရေနှောမှုချင်းပြီးသွားပြီ။ဟာအဖေကဘလို့သိလဲ။ဂျိုးငှက်ကြောင့်သိတာ။သူအဖေရလျှို့ဝှက်ချက်သူတို့မသိကြအောင်သားသုံးယောက်ကသူချွေးမတွေမသိကြအောင်သူမယားမသိကြအောင်နော်အေးရဲ့ဒီနေ့လျှို့ဝှက်ချက်ဖြစ်တဲ့ရေလွှမ်းမှုချင်းပြီးပြီလားမပြီးဘူးလားဟိုးကဘာရဲ့ဟိုးတောင်လားမြောက်လားအနောက်မှာလားဘာဖြစ်နေလဲဆိုတော့အရာအားလုံးနော်အေးသိနေတာဟာဂျိုးငှက်ကြောင်ဆိုတာသူသားတွေမသိကြဘူးနော်အေးကဂျိုးငှက်နဲ့အလုပ်လုပ်နေတာနော်အေးကဂျိုးငှက်နဲ့အလုပ်လုပ်နေတာဒီမှာရှင်းသူများဂျိုးငှက်နဲ့အလုပ်လုပ်ပါဒီကာလမှာလူတွေကမေးမယ်ဖေမင်းဘာလို့ဝမ်းမြောက်နေတာလဲတလောက်စိုးရိမ်စရာကောင်းတဲ့ကာလကြီးမှာဖေဘာလို့စိတ်တက်မကြတာလဲဖေဘာလို့စိတ်မညစ်တာလဲတဲ့ဂျိုးငှက်အတန်နားထောင်နေခါမှာငါဖျားငါ့ကိုအကောင်းဆုံးပြုလုပ်ပေးမယ်ဆိုတာငါသိတယ်ငါဖျားရှင်အကောင်းမြတ်တယ်ဆိုတာငါသိတယ်ငါဖျားသခင်ကဘာလုပ်နေလဲဟာလေလုယာဟိုတဲ့ဂျိုးငှက်အတန်နားထောင်လို့အာမင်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 ဟာလေလုယာဟာလေလုယာဟာလေလုယာhallelujah အဲ့ဒီဂျိုးငှက်ကတန်လွင်ကြွက်ကိုကြိုက်လာပြီးတော့နော်အီးကိုသူလာပြီးပေးတယ်ကဘာဦးချမ်းခန်းကြီး၈အခန်းငယ်၁၂ကိုနောက်တစ်ခေါက်လောက်ဖတ်ရအောင်မြေကြီးပေါ်မှာရေကုံကြောင်းကိုနော်အီးတိလေဤတပံ9ရက်နေပြီးမှထိုဂျိုးကိုလွတ်ပြန်လေဤနောက်တပံဂျိုးသည်မပြန်မလာနေဤအလုံးပြောကြအောင်ဂျိုးငှက်မပြန်လာတော့ဘာလို့ဘာမလာတော့လဲဂျိုးငှက်မလာတော့ငွေ73ဖတ်ရအနှစ်600နဲ့တခုပထမလာဆန်းတရက်နေ့တွင်မြေကြီးပေါ်မှာရေခမ်း6တီရှိတော့နော်ဤတင်းမောအမိုးကိုပယ်ဖြတ်၍ကြီးရှုတော့အခါမြေမျက်နှာတွေး6ဆရှိသည်ကိုမြင်လေဤနော်ဤဘာလို့ပြီလဲဂျိုးငှက်မလာတော့ဘူးမိသားစုတွေသူပြောပြီငါတို့ဂျိုးငှက်မလာတော့ဘူးဂျိုးငှက်မရှိတဲ့နေရာမှာငါတို့ဆက်နေဖို့မဟုတ်ဘူးဂျိုးငှက်အပြင်ရောက်ပါငါတို့ဒီနေ့တကားကိုဖွင့်ရအောင်ငါတို့ဂျိုးငှက်သွားတဲ့မြေပေါ်ငါတို့စားခြေလှမ်းလှမ်းရအောင်ဒီနေ့မှာယေရှုခရစ်တော်ကဝိညာဉ်တော်တွန်းလောင်းတဲ့အချိန်မှာယေရှုခရစ်တော်လဝါးကရိုက်မှာအသေခံတဲ့အချိန်ဘာစဖြစ်တော်လဲဆိုတော့ဗိမာန်တော်မှာရှိတဲ့ကလကအထက်ကနေအောက်ထိကွဲထွက်သွားတယ်ပြင်းရင်တက်တာရှိတဲ့အခန်းဖျားဘုံရှိတဲ့အခန်းဖျားမျက်မှောက်တော်ရှိတဲ့အခန်းကိုပုံဆောင်တယ်အဲ့ဒီကလကအုပ်ဖျားဘာလုပ်လိုက်ပြီဆိုတော့ငါ့ကိုတွေးဖို့အတွက်ဒီမိမ့်မှန်တော်တွေအထိလာကြမလို့ငါ့ကိုတွေးဖို့အတွက်ဒီအတန်ရှင်းဆုံးဌာနတွေကိုဝင်စရာမလိုတော့ငါဘုံဟာဒီကလကနောက်မှာပဲနေမဲ့ဘုံမဟုတ်ငါဘုံဟာဒီအဆောက်အအုံရဲ့နေရန်လေးဘက်အထဲမှာပဲနေမဲ့ဘုံမဟုတ်ငါဘုံဟာဒီတင်းမောအထဲမှာပဲနေမဲ့ဘုံမဟုတ်ငါဘုံဟာဒီမြေကြီးပေါ်မှာငါမစ်ရှင်လုပ်ချင်တယ်အပြစ်သားတွေရှိကိုသွားချင်တယ်အရှိအလေပိုင်းဒေသမှာလည်းသွားချင်တယ်ငါရဲ့ဘုံဟာအေဝံဂေလိသတင်းစကားမကြားတဲ့နေရာတွေမှာသွားချင်တယ်ငါရဲ့ဘုံဟာနေရာတိုင်းကိုရောက်ချင်တယ်ဟာလေလုယာဘုရားရှင်ဟာနေရာတိုင်းမှာ तू ဘာလုပ်ချင်ပြီလဲဆိုတော့သူ့ရဲ့ဘုံကို manifest လုပ်ချင်ပြီကျွန်တော်နဲ့အတူကျမ်းစာတစ်ဖက်ကိုကျွန်တော်ကြည့်စေချင်တယ်
ထွက်မြောက်ရအခန်းကြီး29အငယ်42ထွက်မြောက်အောင်29အငယ်42ထို့သောသင်တို့သားစဉ်မြေးဆက်တို့သည်သင်နှင့်ငါတွေ့၍နှုတ်ဆက်ရာအရက်ထာဝရဘုရားရှိတော်၌ပရိသတ်စည်းဝေးရာတဲတော်တကားပြောကြအောင်ပရိသတ်စည်းဝေးရာတဲတော်တကားမှာဘုရားဘာလို့လဲစကားပြောတယ်အဖျားကတဲတော်မှာ၃ပိုင်းရှိတယ်ဘုရားကစကားပြောတဲ့အခါပရိသတ်စည်းဝေးရာတဲတော်တကားအားလုံးလာလို့ရတဲ့တဲတော်တကားဖះအဲ့ဒီကနေလေသူစကားပြောတယ်ပြီးတဲ့ခါမှာကျွန်တော်နောက်တစ်ဖက်ကိုကြည့်ရအောင်34အငယ်34ခန်းကြီး34အငယ်34မှာထာဝရဘုရားရှိတော်သူဝင်၍ရှောက်တော့အခါမထွက်မီတိုင်အောင်မိမိမျက်နှာကိုဖုံးချွတ်ထား၏တဖန်ထွက်၍အမိန်တော်ကိုဣတရေလလူမျိုးတို့အားစင်ဆိုဤအငယ်35သူဤမျက်နှာအရေးထွန်းပကြောင်းကိုဣတရေလအမျိုးသားတို့သည်မြင်ကြလျင်တဖန်အထဲသို့ဝင်၍မလျှောက်မီတိုင်အောင်မိမိမျက်နှာကိုဖုံးကြ၏ဖျားသခင်ကတော့ကျွန်တော်တို့စကားပြောတဲ့အခါမှာတဲတော်ရဲ့အပြင်ပရိသတ်စည်းဝေးရာအနေနဲ့စကားပြောတယ်ဖျားသခင်ကတဲတော့အထဲရနေတဲ့စကားပြောတယ်နောက်တဲ့ကျမ်းစာတစ်ပိုက်ကိုကျွန်တော်ကြည့်ရအောင်เนาะဒီမှာကျွန်တော်တို့ဖတ်မယ်ဆိုလို့ရှိရင်အခန်းငယ်31ကနေစဖတ်လိုက်ပါเนาะပရိသတ်အာယုန်နဲ့ပရိသတ်ကြီးတို့ဒီချင်းကလေးမောရှိဒီနှုတ်ဆက်လေးထုံနောက်ဣတိနာမျိုးသားအပေါင်းတို့ဒီချင်းကကြိုင်တိနာတော်ထာဝရဘုရားမိန်တော်သူများတို့ဆင့်ဆောင်လေးမောရှိတို့အားပြောရမပြီးမိမျက်နာကိုဖုံးအုပ်လေးเนาะမောရှိရဲ့ဘုံဟာတိနာတော်ဆင်းလာတဲ့အတွက်အရန်ကိုအသေးထုံးပါတယ်ကျွန်တော်နောက်တဲ့ကျမ်းစာလေးတစ်ပိုက်ကိုကြည့်စီချင်သေးတယ်အာထွမြောက်25အငယ်22ထွမြောက်25အငယ်22အငယ်22ကိုဖတ်ရအောင်ထိုအရက်၌ငါသည်သင်နှင့်တွေ့၍တသက်ခံချက်ထားသောတစ်တာအဖုံးအပေါ်ခေရုပိန်နှစ်ပါးဆက်ကြမှာသင်နဲ့နှုတ်ဆက်သဖြင့်ဣတရီလအမျိုးသားတို့၌ဆင့်ဆိုရာတမျှကိုစီရင်ပြီးဖျားပါလုပ်ပြီလေဘယ်နေရာမှာသူစကားပြောမယ်ပြောလေခေရုပိန်နှစ်ပါးဆက်ကြမှာသင်နဲ့နှုတ်ဆက်၍ဗရိညင်တက်တာရှိတယ်အတန်ရှင်းဆုံးဌာနမှာအဲ့ဒီဗရိညင်တက်တာရဲ့အဖုံးမှာခေရုပိန်နှစ်ပါးရှိတယ်အဲ့ဒီအဖုံးဟာဘာလို့ခေါ်လဲဆိုအင်္ဂလိပ်လို့ဆို mercy seat လို့ခေါ်တယ်မြန်မာလိုပြောရင်ဂယုဏပလင်လို့ခေါ်တယ်။ယေဘုရောဟိတ်ကတနှစ်မှာတစ်ကြိမ်အဲ့ဒီအတန်ရှင်းဆုံးဌာနကိုလာပြီးတော့သွေးကိုအဲ့ဒီမှာဖြန့်။တလောကလုံးဣတရီလာပေါ့နော်တနိုင်ငံလုံးရဲ့အပြစ်ကိုလွတ်ဖို့အတွက်။ဖခင်ကဘာပြောလဲဆိုတော့ဒီပရိညင်တက်တာကိုစလုပ်ရမယ်တဲ့။အဲ့ဒီနေရာကနေငါစကားပြောမယ်။အဖခင်စကားပြောတဲ့နေရာ၃နေရာရှိတယ်။ဖခင်တခင်ကတဲတော်ရဲ့အပြင်ကနေစကားပြောတယ်။တဲတော်ရဲ့အထဲကစကားပြောတယ်အတန်ရှင်းဆုံးဌာနအနေနဲ့ဘုရားစကားပြောတယ်ဘုရားသခင်ကျွန်တော်တို့ရဲ့ခန္ဓာကိုယ်နဲ့ပြောရင်တဲတော်နဲ့တူတယ်ကျွန်တော်ခန္ဓာကိုယ်ကတဲတော်မှာ၃ပိုင်းရှိတယ်နောဤသင်္ဘောမှာလည်း၃ပိုင်းရှိတယ်တဲတော်မှာလည်း၃ပိုင်းရှိတယ်ကျွန်တော်တို့ခန္ဓာကိုယ်မှာလည်း၃ပိုင်းရှိတယ်ခန္ဓာစိတ်ဝိညာဉ်ဆိုပြီးရှိတယ်တဲတော်ရဲ့ခြံဝင်းဟာနေအလင်းအောင်ရတယ်တဲတော်ရဲ့တန်ရှင်းရာဌာနကရွှေမီးကုံဆိုတဲ့စီရဲ့အလင်းပဲရှိတယ်အဲ့ဒါဝိညာဉ်တော်ရဲ့အလင်းတဲတော်ရဲ့အတန်ရှင်းဆုံးဌာနကဘာစီမှမရှိဘူးဘာမီးမှမရှိဘူးအဲ့ဒါကြောင့်ဖရာရဲ့ဘုံရောင်ချီနဲ့လင်းတဲ့အလင်းသုံးပိုင်းရှိတယ်တဘာဝအလင်းရှိတယ်ဝိညာဉ်တော်ဗိသိက်အလင်းရှိတယ်ဖရာသခင်ရဲ့ဘုံတော်နဲ့တွားတဲ့အလင်းရှိတယ်သုံးပိုင်းရှိတယ်ကျွန်တော်တို့ခန္ဓာကိုယ်မှာခန္ဓာစိတ်ဝိညာဉ်သုံးပါးရှိတယ်ဖရာသခင်ရဲ့ဗြိညာဉ်တက်တာဘာမှရှိလဲဆိုအတန်ရှင်းဆုံးဌာနမှာရှိဖရာသခင်ရဲ့ပလင်ရစ်ပလင်ဟာအတန်ရှင်းဆုံးဌာနမှာရှိတယ်။အဲကျွန်တော်တို့ရဲ့ဝိညာဉ်ဒီဖရာသခင်ရဲ့ကျင်းွက်တဲ့နေရာဖြစ်တယ်။အဲဖရာသခင်ဟာကျွန်တော်တို့နဲ့စကားပြောတဲ့အခါတဲတော်ရဲ့အပြင်ခြံဝင်းပေါ့နော်ပရိသတ်စည်းဝေးရာဝင်း
တန်ရှင်းရဌာနအတန်ရှင်းဆုံးဌာနဒီ3နေရာစလုံးကနေစကားပြောသလိုပဲကျွန်တော်တို့ရဲ့ဘုရားသခင်ဟာကျွန်တော်တို့ရဲ့ခန္ဓာစိတ်ဝိညာဉ်3ပါးစလုံးကိုစကားပြောတဲ့ဘုရားဖြစ်တယ်။ဟာလေလုယာကျွန်တော်တို့ရဲ့ခန္ဓာရောကျွန်တော်တို့ရဲ့စိတ်ရောကျွန်တော်တို့ရဲ့ဝိညာဉ်ရော3နေရာစလုံးကိုစကားပြောတဲ့ဘုရားရှင်ဖြစ်ပါတယ်။အာမင်။အဲ့တော့ဒီနေရာမှာဘာတွေ့ရလဲဆိုရင်အခုနောအေးနောအေးကိုဘုရားသခင်ဟာဘာနဲ့ပဲသူစကားပြောလဲဆိုတော့ဝိညာဉ်တော်နဲ့ပဲစကားပြောတယ်အခုဒီနောအေးတင်ပေါ်တဲ့ကနေပြီးတော့အခုဂျိုးငက်ကပြန်မလာတော့ဘူးအရေးပြရပါလဲဆိုတော့ဂျိုးငက်ရဲ့မစ်ရှင်ကအပြင်ကိုရောက်သွားပြီတင်ပေါ်တဲ့မှာမရှိတော့ဒီတစ်ခါကျတော့နောအေးကိုဂျိုးငက်ကဘာပြောဆိုမင်းတင်ပေါ်တဲ့မှာဘာတိကျင်လဲပဲငါစကားပြောမှာမဟုတ်တော့ဘူးအခုငါသွားမယ့်နေရာကိုမင်းလိုက်ရမယ့်အချိန်ရောက်ပြီနော်အေးအချိန်မှာဘာလုပ်တော့လဲဆိုသူမိသားစုရဲ့အားလုံးငါတို့ကငါတို့ပြဿနာတွေငါတို့ဘာလုပ်ရမလဲတွေပဲငါတို့တစ်ခါတစ်ချိန်လုံးဝိညာဉ်တော်ကိုမေးတက်တယ်ဒါပေမဲ့ဝိညာဉ်တော်ရဲ့မစ်ရှင်နောက်ကိုကျွန်တော်တို့မလိုက်တက်ကြဘူးဒီနောက်ဆုံးသောကာလမှာသင်ဟာရေလွှမ်းမိုးခြင်းကိုပဲ survive ဖြစ်မှာမဟုတ်ဘူးဂျိုးငတ်အားဖြင့်ရေလွှမ်းမိုးခြင်းကိုပဲကြော်လွန်နိုင်မှာမဟုတ်ပါဘူးသင်ဟာဒီရေလွှမ်းမိုးခြင်းနောက်မှာသင်ဘာဖြစ်မလဲဆိုတော့ဂျိုးငတ်လှုပ်ဆောင်မဲ့မစ်ရှင်တွေထဲမှာပါဝင်လာဖို့ဖြစ်ပါတယ်။အဲဒီနေရာမှာကျွန်တော်တို့အသက်ရှင်ဖို့ဖြစ်ပါတယ်။နော်အေးကပြောတယ်ငါတို့တင်ပေါ်ထဲမှာနေရမယ့်အချိန်မဟုတ်တော့ဘူး။ဂျိုးငတ်သွားမယ့်နေရာကိုငါတို့လိုက်ရမယ့်အချိန်ရောက်ပြီ။ဒါကြောင့်ကျွန်တော်ခုနတဲတော်လေးကိုကျွန်တော်အဲနည်းနည်းဒီအဆုံးသက်ခြင်းနဲ့ထွက်မြောက်ရာကျမ်း။နော်ထွက်မြောက်ရာကျမ်းပါ။ခန်းကြီး33အခန်းငယ်ခုနှစ်မောရှိသည်တဲတော်ကိုယူ၍တက်ပြင်း၌ခဝေးဝေးစောက်ပြီးလေပရိသတ်စည်းဝေးရာတဲဟု၍ခေါ်ဝေါ်၏ထာဝရဘုရားရှာတော်သူအပေါင်းတို့သည်တက်အပြင်း၌ပရိသတ်စည်းဝေးရာတဲတော်သို့ထွက်သွားကြ၏မောရှိသည်တဲတော်သို့ထွက်သွားသောအခါလူအပေါင်းတို့သည်ထား၍မိမိအသီးသီးမိမိတို့တဲတကားဝ၌ရက်လျက်တဲတော်အထဲသို့မောရှိဝင်သည်တိုင်အောင်ကြည့်ရှုလျက်နေကြ၏အသီးသီးဘယ်နေရာမှာနေလဲမိမိတို့ရဲ့တဲတကားဝမှာနေတယ်အခုဘုရားသခင်ရဲ့ဘုံဟာဘယ်လိုလာပြီလဲဆိုတော့တဲတော်ကိုဆင်းသက်လာဘုရားရှင်ဘုံဟာဘုရားရဲ့ဘုံဘုရားရဲ့မျက်မှောက်တော်ဝိညာဉ်တော်ရဲ့လှုပ်ရှားမှုကြီးဟာတဲတော်ကိုရောက်ပါပြီအဲ့ဒီတဲတော်ကိုရောက်လာတဲ့ဝိညာဉ်တော်ရဲ့လှုပ်ရှားမှုဟာတကယ်တော့မောရှိနဲ့တွေ့ဘူးမောရှိစီကိုလာတွေ့တာမဲမောရှိသည်တဲတော်အထဲသို့ဝင်ပြီးမှမိုးတိမ်တိုင်ဆင်းသက်၍တဲတကားဝ၌ရက်သည်ဖြင့်ထာဝရဘုရားသည်မောရှိနှင့်နှုတ်ဆက်တော်မူ၏တဲတော်တကားဝ၌မိုးတိမ်တိုင်ရက်နေသည်ကိုမြင်လေလူအပေါင်းတို့သည်ထား၍အသီးသီးမိမိတို့တဲတကားဝ၌ကိုးကွယ်ကြ၏ဟာလေလုယာဝါရှစ်ကမောရှိနှင့်ဘုရားနှင့်ပဲနှုတ်ဆက်တော်မှာမဟုတ်တော့အခုမောရှိနှင့်ဘုရားနှင့်နှုတ်ဆက်တဲ့ဘုရားရဲ့ဘုန်းတော်ဟာအချာအိမ်တိုင်းအိမ်တိုင်းအိမ်တိုင်းမှာရှိတဲ့သူတွေအားလုံးလည်းဒီဘုံတော်ကိုကိုးကွယ်ကြပြီ။ဒါကြောင့်ဘုရားသခင်ရဲ့ဘုံဟာတင်မောထဲမှာပဲမဖွက်ထားခြင်းဘူး။တန်ရှင်သောဝိညာဉ်တော်ဟာတင်မောထဲမှာပဲမနေခြင်းဘူး။တန်ရှင်သောဝိညာဉ်တော်ဟာဘုရားကျောင်းထဲမှာပဲမလှုပ်ရှားခြင်းဘူး။ဘုရားသခင်ရဲ့ဘုံဟာအတန်ရှင်ဆုံးဌာနမှာပဲမရှိခြင်းဘူး။အဲ့ဒီဘုရားရှင်ရဲ့ဘုံဟာလူတိုင်းလူတိုင်းအိမ်တိုင်းအိမ်တိုင်းကမြင်ခွင့်ရပြီးသူ့ကိုကိုးကွယ်လာတဲ့နေ့ရက်ရောက်လာပြီလို့ဘုရားရှင်ကပြောနေတယ်။ဟာလေလုယာဟာလေလုယာဘုရားသခင်ရဲ့ဘုန်းတော်ကိုလူတိုင်းလူတိုင်းဟာနေရာတိုင်းမှာရှိတဲ့လူတိုင်းဟာကိုးကွယ်ခွင့်ရတော့မယ်။ဒါကြောင့်သင်ဟာအမေရိကန်နေပါဝင်နေရင်အဲ့အမေရိကဟာမောရှိနဲ့ဘုရားနဲ့တွေ့တဲ့ဘုန်းကိုလှမ်းကိုးကွယ်တဲ့အိမ်ပဲဖြစ်လာပါစေ။မြန်မာနိုင်ငံအမေရိကအဲ့ဒီဘုရားရဲ့ဘုန်းဟာယေရုရှလင်မှာပဲမဟုတ်တော့ဘူး။အဲ့ဒီဘုန်းဟာနေရာတိုင်းကိုရောက်ခြင်းလေ။ကြောင့်ဘုရားသခင်ရဲ့ဘုန်းဟာမြန်မာနိုင်ငံစကားနဲ့ပြောရင်တင့်အိမ်ရဲ့လမ်းထိပ်ကကွန်းရဆိုင်မှာလဲသူ့ရဲ့ဘုံဟာရောက်ခြင်းလေလူတိုင်းရဲ့အိမ်ရင်လို့ပြောတဲ့ခါမှာလမ်းထိပ်ကစားတောက်ဆိုင်နေလမ်းထိပ်ကဈေးနေလမ်းထိပ်ကကုံဆုံဆိုင်နေအဲ့ဒီနေရာတွေမှာလဲသူ့ရဲ့ဘုံတော်လှုပ်ရှားခြင်းလေဘာကြောင့်များဖျားရှင်ရဲ့ဘုံတော်တင့်အခန်းကျင်းလေးထဲမှာတင်းသားမှာတင်ဒီနေ့ကတရားလမ်းပေါ်တင်လျှောက်သွားတဲ့ခါမှာဘုံတော်ကြီးလမ်းလျှောက်သွားပြီဆိုတော့တိတ်လိုက်ပါတင်ကတရားလမ်းမပေါ်မှာတင်လျှောက်သွားတဲ့ခါမှာ
then gong zong sign go when do are a kama. Then store sign go when do are a kama. Sato sign out then when do are a kama. The anointing got the net to lunch out wise at the end like. The baiting chain has shout to Abido. Lubong yaz or hale. Moshin a piano, no set out, chibi go away through way. Through let go away gently. Gerotini ludari yaz or tweet. Ludi lu any jar, Ludia lu atia, lu any. Hey, Lu Achati, Mapina, I know, Macon, I know, Lu Anija, Luria. And now get now so no calam, Lurita Lula, Lula Oma. Ludio Genoru, Tanina Lady Pijali. Tame Ludi the Gale Lunida Tower at the Pit. Ludi the Gale Lunida Konginang and Yapu. Genoru say them a jow. Genoru Bala say them that Geno Jesushi. Geno Piakin she, Genoru. Tame Ludi Mapiamishi. A low pew much out, a low na much out, a low yet one much out, a yan so ye, throw one any jar, throw the cools of Bill Coam, throw my cozy and Yamamashida. Moshi and a piano at a warm, then a chain line, a piony lighter. Tabby met a whole a yanduri. Tero, a piema sheet, Mimi, ain't I, ain't I, ain't I, Takawa, machine to be there, throw yet, Takapi and Trabi, a piao, Pumio Genevi, a piaki, Gogwe Genevi, Pablo Genorua, any Tero, Tema, Betina Male, Pablo Genora, Potamale, Genorutuan in Yarema, Ewing Gidia, Genorupua. Geronjiko Monomari, Yeshu, look at Hallelujah, you need to preach Jesus. Hallelujah. They ain't to a Jayan Aromachin Yopi. จากเกมมาคริสต์တော်ကျွတ်လာတော့ကျွန်တော်တို့အခြားဟာတွေပြီးခဲ့ပြီကျွန်တော်ယေရှုပြီးရအောင်ကျွန်တော်ယေရှုပြောပါယေရှုအကြောင်းပြောပါကျွန်တော်တို့ဧဝံဂေလိလှူဆောင်မှုအထဲမှာအထီးရောက်ဆုံးကယေရှုအကြောင်းပြောကူပြောခဲ့တာအထီးရောက်ဆုံးကျွန်တော်တို့စာရွက်ဝေတာရှိတယ် ချမ်းဒီလန်းနေရှိတယ်အများကြီးပဲပေါ့နော်ဒါပေမဲ့ယေရှုအကြောင်းပြောခဲ့ပြီတခါလဲဆိုတောင်းပြီးခဲ့ပါကိုယ်ကယေရှုခရစ်တော်ကိုလူတွေလိုချင်နေကြတယ်ဒီနေ့မှာတင်းနေကျွန်တော်ဟာယေရှုအကြောင်းကိုပြောရမယ်အချိန်ရောက်ပြီညစွာတော့သူတွေဟာကျွန်တော်တို့ယေရှုကိုလိုချင်လို့စာတွေပို့နေကြပြီယေရှုကိုလိုချင်လို့လူတွေဟာစာတွေရေးနေကြပြီကျွန်တော်လူကျွန်တော်တို့ကလူတွေလိုက်ရှာစရာမလိုတော့ဘူးကွာလူတွေကကျွန်တော်တို့မ
ရေလွှမ်းမိုးခြင်းမှာဖျားနဲ့တွားတဲ့သူတွေကပဲခံနိုင်ရင်ရှိတယ်ဆိုတာလူတွေမြင်နေကြပြီအဲ့ဒီအချိန်မှာသင်ဟာယေရှုခရစ်တော်အကြောင်းကိုဆက်လက်ပြောဖို့တော့ဖြစ်ပါလေဒီအချိန်မှာသင်ဟာယေရှုအကြောင်းကပြောဖို့ပြောရမယ်ငါပတ်ဝန်းကျင်မှာပြောရမယ်မြန်မာလူမျိုးကိုချစ်တယ်မြန်မာလူမျိုးကိုပြောပါAmerican ကိုချစ်တယ် American ကိုပြောပါ European ကိုချစ်တယ် European ကိုပြောပါအားလုံးကိုပြောပါဘုရားသခင်ကတော့လောကီသားအားလုံးကိုချစ်တယ်လို့သူပြောထားပြီးသားပဲဒါကြောင့်ကျွန်တော်တို့ဒီချိန်ဟာတန်ရှင်သောဝိညာဉ်တော်ဒီဟုသောဂျိုးငတ်ကတင်မောထဲမှာမရှိတော့ပါဘူးသင်ဒီနေ့တင်မောအပြင်ထွက်ဖို့လိုနေပြီသင်တင်မောအပြင်ထွက်ဖို့လိုနေပြီသင်တင်မောထဲမှာစားစရာတွေအပြည့်ပါပဲရှင်လွန်မိုးချင်းမှာတင်းကို survive လုပ်ဖို့အတွက်တင်းမောထဲမှာအကုန်ထည့်ထားပေးထားရဲ့ဗျာအမြင့်ဆုံးသောဖျားကြီးကိုယ်ကရာဌာနတော်မှာနေတော်သူဒီအနန္တတကူရှင်အရေးကိုခိုးရလိမ့်မည်ဒီလောက်နဲ့ပဲမချိနဲ့ပါနဲ့ဝိညာဉ်တော်ကအပြင်ထွက်သွားပြီပြန်မလာတော့ဘူးသူ့ရဲ့ mission ကဝိညာဉ်တော်သွန်လောင်းပြီးကြတဲ့ဝိညာဉ်တော်မပြန်သွားတော့ဘူးဖျားသခင်ရှင်ဧဝံဂေလိဆက်လုပ်ဆောင်နေတယ်ဘာဖြစ်လို့လဲဆိုတော့တတော်သားယေရှုရှိကိုတတော်သမီးတိဟုသောအသင်းတော်ကိုပြန်ခေါ်ွားခြင်းတော့သူဧဝံဂေလိဆက်လုပ်ဆောင်Hallelujah. Hallelujah. တသောသားယေရှုရှိကိုတသောသမီးကြီးဟုသောတပါးအမျိုးသားဖြစ်တဲ့လူပေါင်းများစွာကိုယေရှုရှိကိုပြန်ခေါ်ဝါဖို့တော့ဝိညာဉ်တော်အကြီးအကျယ်အလုပ်လုပ်နေတယ်။ဒီနေ့ကျွန်တော်တို့ဘောင်မခတ်ဘဲနဲ့တန်ရှင်သောဝိညာဉ်တော်ရဲ့လှုပ်ဆောင်မှု flow ထဲမှာပါဝင်ရအောင်။ဝိညာဉ်တော်အလုပ်လုပ်နေတဲ့အထဲကိုကျွန်တော်တို့ဆက်လက်စီးပင်းပြီးတော့စီးမျောရအောင်။အရောက်တိုင်းပေါ်မှာဖျားရှင်အထူးကောင်းချီးပေးပါစေ။သင်ဟာ No A ဘိတ်သိမ့်နဲ့သွားတော်သူများဖြစ်ပါစေ။ No A ဟာရေလွှမ်းမိုးခြင်းကာလမှာโจ้งแห่งอตันกูเว้นหน้าถองเน
ကြီးအားရဲ့အတန်ကိုသူလုံးဝလုံးဝနားမထောင်ပါဘူးဒီကာလမှာစာတန်ရဲ့အတန်ကိုသူလုံးဝနားမထောင်ပါနဲ့ဒီကာလမှာတေချင်းတရားရဲ့အတန်ကိုသူနားမထောင်ပါနဲ့စာတန်ဟာတေချင်းတရားဖြစ်ပါတယ်တခိုးဒီခိုးချင်းတက်ချင်းဖျက်ဆီးချင်းကသာလာတတ်၏ငါမူကငါတို့တို့ဒီအတန်နဲ့လွတ်ယုံများမကအထူးသဖြင့်အတန်နဲ့ပြည့်စုံစေခြင်းကလာတယ်သင်ဟာဒီနေ့ဂျိုးငှက်ရဲ့အတန်ကိုသာနားထောင်ပါသင်အဲ့ဒီနေရာမှာအသက်ကိုရှာတွေ့နေမယ်Hallelujah. ဒီနေ့ကစပြီးတော့ကြီးအအတန်ကိုညင်းပယ်ပြီးဂျိုးငှက်အတန်ကိုနားထောင်ပါငါဘဝရဲ့ဆုံးဖြတ်ချက်အားလုံးဒီဘိတ်သိမ့်နဲ့ပဲငါသွားမယ်ဒီရေလွှမ်းမိုးခြင်းကိုခံနိုင်ရှိဖို့ငါဘိတ်သိမ့်လိုအပ်တယ်ငါဘဝငါတင်းမောထဲမှာလိုနေတာဘိတ်သိမ့်ငါမိသားစုမှာလိုနေတာဒီတန်လွင်စီဖြစ်တယ်ငါမိသားစုစောင့်နေတာတန်လွင်စီဖြစ်တယ်ငါမိသားစုကိုခံနိုင်ရှိနေတာတန်လွင်စီငါမိသားစုရဲ့ဘဝအသက်ကိုအစားပြုဖို့အတွက်တန်လွင်စီကိုလိုအပ်တယ်ငါဒီနေ့အဲ့ဒီ anointing မရမချင်းငါမလှုပ်ရှားဘူးအဲ့ဒီ anointing မရမချင်းငါဘဝပိုငါဒီနေ့ခြေလမ်းမလမ်းငါဘိတ်သိမ့်နဲ့ပဲသွားတော့မယ်ငါဒီနေ့ဘိတ်သိမ့်ကိုဆက်လက်ဆောင်ရမယ်တောင်ပေါ်၌ခိုးလုံရာကြောက်ကြားတွင်ရှိသောငါဤဂျိုးငှက်အဲ့ဒီဂျိုးငှက်ရှိတဲ့ခိုးလုံရာကြောက်ကြားမျက်မှောက်တော်မှာအချိန်ယူပြီးဖျားခင်ထဲမှာမြတ်မြတ်တိုးဝင်တက်တော်သူများဖြစ်ပါစေလို့အရောက်တိုင်းကိုအားပေးရင်နှုတ်ကပတ်တော်ဏီကုန်းချုပ်ပါတယ်အရောက်တိုင်းခဏလောက်အထူးထူးဆုတောင်းရအောင်ခဏလောက်အထူးထူးကဆက်ခဲ့ရအောင်